ကျွန်တော်စီမှာအသစ်တက်ကြည့်ထားတဲ့ Dynamic ထိုးသားတွက်ဖက်အသုံးပြုနိုင်တဲ့ 3D online software လေးနဲ့အကြောင်းကိုပြပြပေးချင်ပါတယ်ဒီ software လေးကိုဘယ်လိုအသုံးပြုရလဲဒီ software လေးမှာဘယ်လိုမျိုးလုပ်ဆောင်ချက်တွေပါဝင်လဲဆိုတာကိုအသေးစိတ်လေးပြပြပေးသွားမှာဖြစ်ပါတယ်အခုမြင်တွေ့နေရတဲ့ကျွန်တော်တို့ဒီ web ဘက်က app လေးကတော့ကျွန်တော်တို့ဒီ admin app လေးဖြစ်ပါတယ်ဒီကျွန်တော်တို့ညာဘက်က app လေးကတော့ဒီထိုးသားတွေအသုံးပြုရမယ့် app လေးဖြစ်ပါတယ်เนาะကျွန်တော်တို့ဒီ admin app ကနေပြီးတော့မှဒီထိုးသားတွေရဲ့ account တွေအချက်လက်တွေစီးရင်တွေကိုစီမံခန့်ခွဲပေးရမှာဖြစ်ပါတယ်เนาะအဲ့တော့အရင်ဆုံးကျွန်တော်တို့ဒီညာဘက်ကထိုးသား app မှာဆိုလို့ရှိရင်ဒီထိုးသားတွေကိုယ်တိုင်သူတို့ရဲ့နာမည်ဖုန်းနံပါတ်နဲ့စကားဝတ်တွေထည့်ပြီးတော့မှ account ဖွင့်နေမှာဖြစ်ပါတယ်ဥပမာကျွန်တော်တို့ဒီမှာထိုးသားကသူ့ရဲ့ဖုန်းနံပါတ်ထည့်မယ်ပြီးလို့ရှိရင်သူ့ရဲ့နာမည်ပေါ့နော်နာမည်ကိုထည့်မယ်ပြီးလို့ရှိရင်ကျွန်တော်တို့က password ကိုသူကိုယ်တိုင်သူစိတ်ကြိုက် password ကိုကျွန်တော်တို့သတ်မှတ်နိုင်မှာဖြစ်ပါတယ်အဲ့တော့ပြီးလို့ရှိရင်ကျွန်တော်တို့ account ဝင်ရနေပြီးတော့မှကျွန်တော်တို့ဒီထိုးသားကသူ့ရဲ့ account ကိုဝင်ပြီးတော့မှအသုံးပြုနိုင်မှာဖြစ်ပါတယ်เนาะအခုလိုမျိုးကျွန်တော်တို့ဒီထိုးသားဘက်ကနေပြီးတော့မှ account ဖွင့်လိုက်ပြီးဆိုတော့လည်းကျွန်တော်တို့ admin app မှာဆိုလို့ရှိရင်ကျွန်တော်တို့ဒီအသုံးပြုသူများလည်းဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်ဒီထိုးသားတွေဖွင့်ထားတဲ့ account တွေကိုအခုလိုမျိုးမြင်တွေ့ရမှာဖြစ်ပါတယ်เนาะဒီမှာဆိုလို့ရှိရင်ဒီထိုးသားတွေဖွင့်ထားတဲ့သူ့ရဲ့နာမည်တွေဖုန်းနံပါတ်တွေပြီးလို့ရှိရင်ကျွန်တော်တို့ဒီ password တွေပြန်ကြည့်လို့ရတယ်တကယ်လို့ပေါ့နော်သူ့ရဲ့ account ကိုကျွန်တော်တို့ကခိတ္တရာကြီးပိတ်ထားခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ပိတ်ထားလို့ရတယ်ပြန်ပြီးမှဖွင့်ပေးခြင်းနဲ့ဆိုလို့ရှိရင်ဖွင့်ပေးလို့ရတယ်ပေါ့နော်ဒါကကျွန်တော်တို့ account ကိုပြီးပြန်ဖြတ်တာပြီးမျိုးဖွင့်နေခိတ္တရာကြီးအသုံးပြုကိုကျွန်တော်ဖိတ်လုပ်တဲ့ပုံစံဖြစ်ပါတယ်နော်နောက်ပြီးလို့ရှိရင်သူ့ရဲ့စကားဝတ်တော်၎င်းဖုန်းနံပါတ်တော်ပြန်ပြီးမှပြင်ဆင်ပေးခြင်းနဲ့ဆိုလို့ရှိရင် edit ကိုနေပြီးမှပြင်ဆင်ပေးလို့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့သူ့ရဲ့ account ကိုပြီးပြန်ဖြတ်ခြင်းနဲ့ဆိုရင်တော့ delete ကိုနေပြီးမှဖြတ်လို့ရမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီထိုးသားရဲ့ account ကိုဒီငွေသွင်းငွေထုတ်ကနေထိုးသားနေပြီးမှငွေဖြည့်တာငွေသွင်းတာမဟုတ်ဘဲနဲ့ admin ဘက်ကနေပြီးတော့မှဓာတ်ရိုက်ငွေသွင်းပေးခြင်းနဲ့ငွေထုတ်ပေးခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့သွင်းနိုင်ထုတ်နိုင်အောင်ကျွန်တော်တို့ပြုလုပ်ပေးထားတာဖြစ်ပါတယ်เนาะပြီးလို့ရှိရင်ကျွန်တော်တို့ခုဒီထိုးသားဘက်မှာမြင်နေရတဲ့ပေါ့နော်ဒီပုံလေးတွေ slide show လေးပြနေရလေးတွေကကျွန်တော်တို့ဒီ admin panel ကနေပြီးတော့မှကိုယ်စိတ်ကြိုက်ပုံလေးတွေကိုကျွန်တော်တို့ကထည့်သွင်းနိုင်မှာဖြစ်ပါတယ်အဲ့တော့အောက်မှာသွားနေတဲ့ဒီမင်္ဂလာပါဆိုတဲ့စာသားလေးတွေကလည်းကျွန်တော်တို့ဒီ webcam စာသားလေးတွေကလည်း admin panel ကနေပြီးတော့မှကိုယ်စိတ်ကြိုက်ကျွန်တော်တို့ကထည့်သွင်းနိုင်မှာဖြစ်ပါတယ်အဲ့တော့ဒီပုံလေးတွေကျွန်တော်စာသားလေးထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ admin panel ကကျွန်တော်တို့ကစီမံခန့်ခွဲမှုတွေကနေပြီးတော့ဒီ banner များတဲ့ဝင်ပြမှာဖြစ်တယ်အဲ့တော့ဒီထဲမှာဆိုလို့ရှိရင်ကိုထည့်ချင်တဲ့ပုံလေးတွေကိုကျွန်တော်ရွေးချယ်ပြီးထည့်လို့ရတယ်ဥပမာကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ပုံရွေးအောင်တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီနေရာမှာကိုထည့်ချင်တဲ့ပုံလေးတွေပေါ့ကျွန်တော် select ပြီးတော့မှကျွန်တော်တို့ထည့်လိုက်လို့ရပါတယ်ကိုထည့်လိုက်တဲ့ပုံလေးတွေကကျွန်တော်ဒီ user app မှာလာပြီးတော့မှအခုလိုမျိုး slide show လေးနဲ့ပြပေးနေမှာဖြစ်ပါတယ်ပေါ့နော်ကိုထည့်လိုက်တဲ့ပုံလေးတွေကိုကပြန်ပြီးတော့မှခစ်တာပေါ့နော်ကျွန်တော်ကဖြတ်တာမျိုးမဟုတ်ဘဲနဲ့ခဏပိတ်ထားခြင်းနဲ့မပေါ်တင်သေးဘူးဆိုလို့ရှိရင်ကျွန်တော်ပိတ်ထားလို့ရတယ်တကယ်လို့ပြန်ဖွင့်ခြင်းတဲ့ချိန်ပြန်ပေါ်ခြင်းတဲ့ချိန်မှာပြန်ပြီးတော့မှဖွင့်မှဆိုရင်ဖွင့်လို့ရပါတယ်နော်ဒါဆိုလို့ရှိရင်ကိုပိတ်လိုက်တဲ့ပုံလေးကဒီဘက်မှာမပေါ်တော့ဘဲနဲ့ကိုဖွင့်လိုက်တဲ့ချိန်မှာပြန်ပြီးတော့ပုံမှာဖြစ်တယ်ပြီးလို့ရှိရင်ကိုထည့်ထားတဲ့ပုံလေးတွေကိုလည်းပြန်ပြီးတော့မှဖြတ်လို့ရဖြတ်ပြီးတော့မှအသစ်ပြန်ပြီးတော့ထည့်နိုင်မှာလည်းဖြစ်ပါတယ်နော်လို့ရှိရင်ကျွန်တော်ဒီ webcam စာသားထည့်ရဆိုတဲ့နေရာလေးကိုသွားလိုက်မယ်ဆိုရင်အခုဒီမှာဒီ user app မှာပြေးနေတဲ့စာသားလေးပေါ့နော်ဒီစာသားလေးတွေကိုလည်းကို admin ဘက်ကနေပြီးတော့ကိုစိတ်ကြရေးပြီးထည့်လို့ရတယ်ဒီနေရာမှာကိုရဲ့အတိပေးခြင်းတဲ့စာသားလေးတွေပြီးလို့ရှိရင် message စာသားလေးတွေ promotion စာသားလေးတွေကိုစိတ်ကြကျွန်တော်တို့ရေးပြီးတော့မှထည့်သွင်းထားနိုင်မှာဖြစ်ပါတယ်နော်နောက်တစ်ခုကတော့ကျွန်တော်ဒီဝန်ဆောင်မှုဆိုတဲ့နေရာလေးပေါ့နော်ဒီ user app ကနေပြီးတော့မှဒီဝန်ဆောင်မှုဆိုတဲ့နေရာဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့အခုလိုမျိုးဒီငွေသွင်းငွေထုတ် account တွေပြီးလို့ရှိရင်ကျွန်တော်အခုမြင်နေရတဲ့ဒီ channel လေးတွေကိုဒီ admin panel ကနေပြီးတော့မှ admin app ကနေပြီးတော့မှကျွန်တော်တို့ထည့်ထားလို့ရတယ်အဲ့တော့ဒီနေရာမှာကျွန်တော် admin app ကနေပြီးဝန်ဆောင်မှုတွေဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဥမာဒီ admin ကသူ့ကိုဆက်သွယ်ရမယ်Telegram account ရှိရဆိုရင် Telegram account ကိုထည့်မယ်ဖုန်းနံပါတ်ကိုလည်းကိုယ့်ရဲ့ဆက်သွယ်မယ့်ဖုန်းနံပါတ်ကိုထည့်မယ်ဆိုတာနဲ့ထည့်လိုက်ပြီးဆိုတာနဲ့ကျွန်တော်ငွေဖြစ်မှာကျွန်တော် Telegram ဒီ icon လေးပေါ့နော်ဒီ icon လေးနှိပ်လိုက်ပြီးဆိုတော့ကိုယ့်ရဲ့ Telegram account ကိုဓာတ်ရိုက်ရောက်သွားမယ်ဒီဖုန်းနံပါတ်ကိုနှိပ်လိုက်ပြီးဆိုတော့ကိုယ့်ရဲ့ဒီပေါ့နော်ဒီငွေဖြစ်ငွေထုတ်နဲ့ပတ်သက်တဲ့ service နဲ့ပတ်သက်တဲ့ဖုန်းကိုဓာတ်ရိုက်ပြီးခေါ်ဆိုလို့ရမှာဖြစ်ပါတယ်ဒါအပြင် customer service နဲ့ပတ်သက်ပြီးတော့မှကိုကဒီ Telegram account တွေဒါမှမဟုတ်လည်းကျွန်တော်တို့ကဖုန်းနံပါတ်တွေ Viber နံပါတ်တွေကိုလည်းကျွန်တော်တို့ကထည့်ထားလို့ admin panel ထည့်ထားလို့ရတယ်အဲ့တော့ဒီမှာထည့်ထားခြင်းအပြင်ကျွန်တော်တို့ဒီထိုးသားဘက်ကနေပြီးတော့မှကိုဆက်သွယ်ခြင်းနဲ့ဆိုလို့ရှိရင် Viber နဲ့ဆက်သွယ်ခြင်းနဲ့ဆိုရင်ကိုယ့်ရဲ့ Viber ဓာတ်ရိုက်ရောက်သွားတာမျိုး Telegram နဲ့ဆက်သွယ် Telegram account ဓာတ်ရိုက်ရောက်သွားတာမျိုးဖုန်းခေါ်ခြင်းနဲ့ဆိုရင်ကိုယ့်ရဲ့ဖုန်းကိုဓာတ်ရိုက်ဖုန်းခေါ်ဆိုနိုင်မျိုးပြုလို့နိုင်မှာဖြစ်ပါတယ်ဒါအပြင်ကမှကျွန်တော်တို့အခုမှ Telegram channel လေးတွေ Viber channel လေးတွေရှိရဆိုလို့ရှိရင်ကိုကဒီ channel လေးမှာသွားပြီးတော့မှကိုယ့်ရဲ့ Telegram account တွေ Viber account တွေကိုကျွန်တော်တို့ဒီမှာ paste လုပ်ပြီးတော့မှထည့်ထားမယ်ဆိုလို့ရှိရင် user ဘက်ကနေပြီးတော့မှဒီ Telegram join channel နှိပ်လိုက်မယ်ဆိုရင် Telegram channel ရောက်သွားမယ် Viber join channel နဲ့ Viber channel ကိုဓာတ်ရိုက်ရောက်သွားမှာဖြစ်ပါတယ်เนาะနောက်တစ်ခုကတော့ကျွန်တော်တို့ဒီအတိပေးချက်များပေါ့နော် user app မှာပါတဲ့အတိပေးချက်များမှာရှိတဲ့ဒီ noti လေးတွေပေါ့နော်ဒီ noti လေးတွေကိုကျွန်တော်တို့ဒီ admin app ကနေပြီးတော့မှကိုယ်စိတ်ကြိုက်ကျွန်တော် user တွေကိုကျွန်တော် promotion
noti ပဲဖြစ်ဖြစ်ကျွန်တော်တို့တတိပေးချက်အတိပေးချက်သတိ noti လေးတွေပဲဖြစ်ဖြစ်ပို့ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ admin app ကကျွန်တော်တို့ဒီအတိပေးချက်များတွေဝင်ပြောမှာထည့်ထားလို့ရတယ်အဲ့တော့ဒီမှာအတိပေးချက်ထည့်တဲ့အခါမှာလည်းကျွန်တော်တို့ကဒီမှာပုံလေးတွေပေါ့နော်ဒီမှာအခုမြင်နေရတဲ့ပုံလေးတွေကိုဒီ admin ဘက်ကနေပြီးတော့မှကျွန်တော်တို့ထည့်လို့လည်းရတယ်ပုံနဲ့စာနဲ့တွဲထည့်လို့လည်းရဒါမှမဟုတ်လည်းကျွန်တော်တို့စာကြည့်တည်တံ့ထည့်မယ်ဆိုလည်းရပါတယ်ပေါ့နော်အဲ့တော့ဘယ်လိုမျိုးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုကြပါစို့ပေါ့နော်ကျွန်တော်တို့ကဒီမှာဒီပေးချက်တစ်ထည့်ရဆိုလေးနှိမ့်မယ်ဒီနေရာမှာကိုယ့်ရဲ့ခေါင်းစဉ်စာသားလေးထည့်မယ်ဒီမှာအခုဒီမှာပြနေရပေါ့နော်ဒီတိုက်တဲ့စာသားလေးတွေတိုင်းမယ်ကျွန်တော်တို့ခေါင်းစဉ်စာသားလေးထည့်မယ်ပြီးလို့ရှိရင်ကိုထည့်ချင်တဲ့စာသားလေးတွေထည့်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကပုံလေးတွေထည့်မယ်ဆိုလို့ရှိရင်အခုဒီမှာမြင်နေရတဲ့ပုံစံတိုင်းလေးကျွန်တော်တို့user app မှာပြပေးမှာဖြစ်ပါတယ်ဒီမှာနမူနာနဲ့ကျွန်တော်အစမ်းကျွန်တော်ဖွင့်ပြပေးပါမယ်เนาะဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကျွန်တော်အတိပေးချက်ထဲဝင်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအတိပေးချက်အသစ်ထည့်ရဆိုထည့်လိုက်မယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်ဒီမှာစာသားလေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီတိုက်တဲ့စာသားလေးကိုလည်းကျွန်တော်ကဒီနေရာမှာထည့်လိုက်မယ်ပေါ့เนาะဒါကတော့ကျွန်တော်တို့ကအလွယ်တကူအမြန်လေးပြလို့ရအောင်ကျွန်တော်က copy ယူပြီးထည့်လိုက်ရဖြစ်ပါတယ်เนาะပြီးရင်ကျွန်တော်တို့ပုံထည့်ရန်ဆိုတာလေးမှာ choose file ကိုရွေးပြီးတော့မှကိုတက်ချင်တဲ့ပုံလေးကိုရွေးလိုက်မယ်ပြီးရင်ကျွန်တော်ဒီညမှာသိမ့်ပြီဆိုတော့နှိပ်လိုက်ပြီဆိုတော့ねကျွန်တော်တို့ဒါ user app မှာကိုထည့်လိုက်တဲ့ noti လေးသွားပေါ်နေမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီမှာဆိုရင် user app မှာတစ်ချက်ပြပြပါမယ်ဒီမှာဆိုရင်ကျွန်တော်တို့စောစောထည့်လိုက်တဲ့ noti app လေး noti လေးပေါ်လိုက်ပေါ့เนาะဒီ noti လေးကိုနှိပ်ပြီးတော့မှ user ဘက်ကနေပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်အောက်မှာဆိုလို့ရှိရင်သူဖတ်ထားတဲ့သူမဖတ်တဲ့ noti လေးတွေကိုခုလိုအလန်းလေးနဲ့ပြပေးနေမှာဖြစ်ပါတယ်เนาะအဲ့တော့ကိုထည့်ထားတဲ့ noti တွေကိုလည်းပြန်ပြီးတော့မှပြင်လို့ရပါမယ်ဖြတ်လို့ရပါမယ်เนาะဒါတော့ကျွန်တော်တို့ဒီ admin ဘက်ကနေပြီးတော့မှဒီ user app ကို noti ပို့ပေးရမယ့်ပုံစံလေးဖြစ်ပါတယ်เนาะနောက်တစ်ခုကတော့ကျွန်တော်ဒီငွေလဲမှတ်တမ်းပေါ့နော်ငွေလဲမှတ်တမ်းမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီမှာငွေပြည့်ငွေထုတ်အတွက်ကျွန်တော်တို့ကဘဏ်အချက်လက်လေးတွေကိုကျွန်တော်တို့ဒီ admin panel ကနေပြီးတော့မှဒီငွေသွင်းငွေထုတ်စီမံအပိုင်းတွေကဒီဘဏ်အချက်လက်မျိုးတော့ပြီးထည့်ထားလို့ရတယ်ဒီနေရာမှာကိုယ့်ရဲ့ KB ဒေါ်လာကောင်ဝေပေးဒေါ်လာကောင် AYP ဒေါ်လာကောင်ကိုယ်စိတ်ကြိုက်ကျွန်တော်အကောင့်တွေကိုထည့်ထားလို့ရမှာဖြစ်ပါတယ်เนาะနောက်တစ်ခုကကျွန်တော်တို့ဒီနေရာမှာဒီကိုယ့်ရဲ့ဘဏ်အကောင့်တစ်ခုထည့်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာဘဏ်အမည်ထည့်မယ်အကောင့်အမည်ထည့်မယ်ဥပမာဆိုကြပါစို့ကိုက AYP သုံးနေဆိုရင် AYP ပေါ့နော်ဘဏ်ကြီးက AYP အကောင့်ကြီးကကိုယ့်ရဲ့ AYP ရဲ့အကောင့်နာမည်ထည့်မယ်ပြီးတော့ကိုယ့်ရဲ့အကောင့်နံပါတ်ထည့်မယ်ပြီးရင်ဘဏ် icon ပေါ့နော်ဘဏ် icon ကတော့ကျွန်တော်တို့ကဒီ Google ကနေရှာပြီးတော့ပေါ့နော်ကိုယ့်ရဲ့ AYP icon လေးကိုရှာပြီးထည့်လို့ရတယ်QR code ဆိုလို့ရှိရင်ကို့မှာ AYP QR code လေး screenshot ရိုက်ပြီးတော့ဒီမှာထည့်ထားလို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ screenshot တစ်ခုထပ်ပို့ထည့်နိုင်ဆိုတာဘာလို့ပြလဲဆိုရင်ကျွန်တော်ဥပမာဆိုကြပါစို့ကျွန်တော်တို့ဒီမှာ user ဘက်ကနေပြီးတော့ဆိုကြပါစို့ကျွန်တော်ကဒီငွေဖြည့်တော့မယ်ပေါ့နော်ငွေဖြည့်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာနမူနာပုံဆိုတာလေးရှိပါတယ်နော်ဒီနမူနာပုံဆိုတာဘာပြောလဲဆိုတော့ကျွန်တော်တို့တချို့ကြတော့ပေါ့နော်ထိုးသားတွေကမသိဘူးကျွန်တော်လုပ်ငန်းစဉ်နံပါတ်လို့ခေါ်တယ်ပေါ့နော်ကျွန်တော်တို့ transaction ID နံပါတ်နောက်ဆုံး6လုံးကိုသူကဒီနေရာမှာထည့်ပြန်မဖြစ်တယ်အဲ့တော့တချို့ကမသိတဲ့ခါကျတော့သူကဘယ်လိုထည့်ရမှန်းမသိဘူးအဲ့လိုမျိုးဖြစ်တဲ့ခါမျိုးဒီမှာခုလိုမျိုးနမူနာပုံစံလေးနှိပ်လိုက်ပြီဆိုတော့ ਨੇ ဒီလိုမျိုးပေါ့နော် screenshot လေးနဲ့ပုံပြထားတဲ့ပုံစံလေးတိုင်းလေးကိုကျွန်တော်ကဒီ user ဘက်ကိုကြည့်လို့ရအောင်ကျွန်တော်တို့ထည့်ပေးရတဲ့ပုံလေးဖြစ်ပါတယ်တကယ်လို့ကိုကပေါ့နော်ဒီ AYP အတွက်ဆိုချင် AYP မှာကျွန်တော်တို့ဒီ transaction မှတ်တမ်းလေးကိုtransaction မှတ်တမ်းလေးကိုကျွန်တော်တို့က screenshot လေးရိုက်ပြီးတော့မှဘယ်နံပါတ်လေးတွေကိုဘယ်လိုမျိုးပို့ပေးရမှာဆိုတာလေးကိုဒီ user တွေသိအောင် screenshot လေးတွေထည့်ထားလို့ရတယ်တကယ်လို့မထည့်ခြင်းလည်းရတယ်ပေါ့နော်ပြီးလို့ရှိရင်အောက်မှာပါတဲ့ဒီစာသားလေးပေါ့နော်ကျေးဇူးပြုရေအောက်ပါ KB ကောင်းကိုလွှဲပါဆိုတဲ့စာသားလေးရလဲကျွန်တော်တို့ကိုယ်စိတ်ကြိုက်ပြန်ပြင်လို့ရပါတယ်အဲ့ဒါကဘာလဲဆိုတော့အခုဒီမှာ user app မှာမြင်ရတဲ့ဒီစာသားလေးပေါ့နော်ဒီအပေါ်ဆုံးမှာမြင်ရတဲ့စာသားလေးကိုဒီဘက်ကနေပြောကိုယ်စိတ်ကြိုက်ကျွန်တော်တို့ကစာသားလေးကိုပြန်ပြင်ပြီးတော့မှထည့်လို့ရမှာဖြစ်ပါတယ်เนาะအဲ့တော့စောစောကကျွန်တော်ထည့်လိုက်တဲ့ဒီငွေတဲ့အကောင့်တွေဆိုလို့ရှိရင် user ဘက်ကနေပြီးတော့ letter copy ယူလို့ရတယ်တကယ်လို့ပေါ့နော် QR code ထည့်ထားဆိုလို့ရှိရင် user ဘက်ကနေ QR code ကိုခုလိုမျိုးလေးကြည့်ပြီးတော့မှကြည့်လို့လည်းရသလိုဒီ QR code ကို download ဆွဲပြီးတော့မှသူက QR code နဲ့တိုက်ရိုက်ပို့မယ်ဆိုလို့ရှိရင်ဒါပို့လို့ရပုံစံလေးလုပ်ပေးထားပါတယ်เนาะဒီနေရာမှာငွေထုတ်ရန်ဆိုတဲ့နေရာမှာလည်းကျွန်တော်တို့ကပေါ့နော်ဒီနေရာမှာဆိုကြပါစို့ကျွန်တော်တို့ကဒီကိုထည့်လိုက်တဲ့ AYP ကိုကျွန်တော်ကငွေထုတ်တဲ့နေရာမှာမတုံးချင်ဘူးဆိုရင်ကျွန်တော်ကငွေထုတ်ကိုပိတ်ထားလို့ရတယ်ဘာလို့လဲဆိုတော့တချို့user တွေကသူက CB နဲ့သူတို့ငွေထုတ်ချင်တယ်ပေါ့နော်သူတို့ရဲ့ CB ကောင်းငွေထုတ်ချင်တယ်ကိုယ့်စီမှာ CB ကောင်းမရှိဘူးဆိုရင်ဒီ CB ကောင်းမပေါ်ပါပေါ့နော်ကျွန်တော်တို့ရွေးချယ်လို့မရအောင်ကျွန်တော်တို့ကပိတ်ထားလို့ရတဲ့ပုံစံလေးလည်းကျွန်တော်တို့ပြုလုပ်ပေးထားပါတယ်နောက်တစ်ခုရှိတာကကျွန်တော်တို့ကဒီနေရာမှာပေါ့နော်ဒီ account တွေကိုကျွန်တော်တို့ကအပိတ်ဖွင့်လုပ်လို့ရအောင်ပြုလုပ်ပေးထားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီနေရာမှာဆိုကြပါစို့ကျွန်တော်က Waymoney account တစ်ခုထည့်ထားတယ်အဲ့ Waymoney account က limit ပြည့်သွားဆိုရင်ကျွန်တော်ကအဲ့ပြည့်သွားတဲ့ limit account ကိုကျွန်တော်ပိတ်ထားလို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော် user ဘက်မှာမပေါ်တော့ဘူးပေါ့နော်ကို limit ပြည့်သွား account မပေါ်တော့ဘူးပြီးတော့မှနောက်ထပ် account တစ်ခုထပ်ပြီးတော့မှပြန်ပြီးတော့မှအသစ်ထည့်ထားလို့ရပါတယ်နော်မှာကိုယ့်ရဲ့ထည့်ထားတဲ့အချက်လက်တွေကိုပြန်ပြီးတော့မှပြင်ကျင်တယ်ဆိုလည်းပြင်လို့ရတယ်ဖျက်ချင်တယ်ဆိုလည်းပြန်ပြီးတော့မှ
ဖြတ်လို့ရမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့တစ်ချက်လောက်ပေါ့နော်စမ်းကြည့်အောင်ပေါ့နော်ကျွန်တော်တို့ user ဘက်ကနေပြီးတော့မှကျွန်တော်တို့ဆိုကြပါစို့ကျွန်တော်တို့ငွေသွင်းတော့မယ်ပေါ့နော်ငွေသွင်းမယ်ဆိုရင်ကျွန်တော်က KB ကနေသွင်းမယ်ဆို KB ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကသူငွေပမာဏဘယ်လောက်ထည့်မလဲပေါ့နော်ဥပမာကျွန်တော်တို့ဒီမှာကိုထည့်ခြင်းတဲ့ပမာဏကိုလည်းကိုရွေးထည့်လို့ရတယ်ပေါ့နော်ဥပမာဒီနေရာကျွန်တော်ကအမှ9000ထည့်မလား9သိန်းထည့်မလားပေါ့နော်ကျွန်တော်ဒီမှာ9000ထည့်မယ်ဆိုရင်ဒီနေရာမှာ9000ဆိုပြီးရိုက်လိုက်ပေါ့နော်9သိန်းထည့်မယ်ဆို9သိန်းရိုက်လိုက်ပြီးရင်ကျွန်တော်တို့ဆက်လို့ရဆိုနှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာကျွန်တော်စောစောကကျွန်တော်ထည့်ထားတဲ့ဘန်အချက်လက်လေးတွေဒီမှာcopy ယူမယ်ပြီးလို့ရှိရင်သူတို့ရဲ့ KB တော်၎င်းကျွန်တော်တို့ဝေပြီးတော်၎င်းကျွန်တော်တွဲလိုက်မယ်ပေါ့နော်တွဲပြီးသွားလို့ရှိရင်ကျွန်တော်တို့သူတွဲလိုက်တဲ့ဒီလုပ်ငန်းစဉ်နံပါတ်6လုံးကိုဒီနေရာမှာရိုက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်တင်ပြမယ်ဆိုရင်နှိပ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ခုလိုမျိုးတင်ပြနေသည့်စာသားလေးပေါ်လာမှာဖြစ်ပါတယ်နော်အဲ့တော့ဒီနေရာမှာလည်းဒီစာသားလေးတွေပေါ့နော်ဒီစာသားလေးတွေကိုလည်းကျွန်တော်တို့စိတ်ကြိုက်ပြန်ပြီးတော့မှပြင်ဆင်ပြီးထည့်ထားလို့ရတယ်ပေါ့နော်ကျွန်တော်ကဒီဟာကိုအသေးထည့်ထားတာမဟုတ်ဘဲနဲ့ကျွန်တော်တို့ဒီ admin ဘက်ကနေပြီးတော့စိတ်ချက်ပြင်လို့ရအောင်လုပ်ပေးထားတယ်အဲ့မှာဒီမှာဆိုလို့ရှိရင်ကျွန်တော်တို့ငွေသွင်းမှာဆိုလို့ရှိရင်လည်းဘယ်လိုပုံစံလေးရေးထားခြင်းနဲ့ဒီမှာဒါဆိုရင်ကျွန်တော်တို့ငွေသွင်းတဲ့ကျွန်တော်စာသားလေးပေါ့နော်ဒီမှာပြထားတဲ့စာသားလေးအဲ့တော့ငွေထုတ်မှာဆိုလို့ရှိရင်လည်းဒီမှာပြထားတဲ့စာသားလေးတိုင်းပေါ်မယ်လို့ရှိရင်ကျွန်တော်ငွေသွင်းငွေထုတ်မှာဆိုလို့ရှိရင်အခုဒီမှာ MM2D 24နိုင်ပေးရဝန်ဆောင်မှုပေးနေပါသည်ဆိုတဲ့စာသားလေးကိုလည်း admin ဘက်ကနေပြီးတော့ကိုယ်စိတ်ချက်ပြန်ပြီးတော့ပြင်ဆင်နိုင်အောင်လုပ်ပေးထားပါတယ်ဆိုလို့ရှိရင်ကျွန်တော်တို့အဲ့မှာဆိုလို့ရှိရင်ကျွန်တော်ခုလိုမျိုးဒီလေးကြအသေးစိတ်လေးတွေကိုကိုယ်တိုင်ပြန်ပြီးပြင်ဆင်လို့ရအောင်ကျွန်တော်တို့ပြုလုပ်ပေးထားတာဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကဒါကောင်းပါပြီဆိုလို့ရှိရင်ဒါ user ဘက်ကနေပြီးတော့မှသူကဒါငွေသွင်းမှုတွေတောင်းခံပြီးသွားပြီပေါ့နော်အဲ့တော့ဒီနေရာမှာလည်းကျွန်တော်တို့နောက်တစ်ခုရှိတာဒီစီကန်းချက်များပေါ့နော်ဒီစီကန်းချက်များမှာလည်းကျွန်တော်တို့ကဒီစာသားလေးတွေကိုကျွန်တော်တို့ဒီ admin ဘက်ကနေပြီးတော့မှဒီစီကန်းချက်လေးတွေကိုလည်းကိုယ်စိတ်ကြကျွန်တော်တို့ကသတ်မှတ်ပြီးတော့မှဒီခေါင်းစဉ်လေးတွေစာသားလေးတွေလည်းစိတ်ထည့်ထားလို့ရပါတယ်အဲ့တော့ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ user ဘက်ကနေပြီးတော့မှတင်သွင်းလိုက်ပြီပေါ့နော်တင်သွင်းလိုက်ပြီဆိုပြီးမြဲကျွန်တော်တို့ကဒီမှာစောင့်ဆိုင်းနေဆက်ဆိုပြီးပြနေရပေါ့နော်ဒါဘာပြောလဲဆိုတော့ကျွန်တော်တို့ဒါ admin ဘက်ကနေပြီးတော့မှလက်မခံသေးဘူးပေါ့နော်သူတို့ပို့လိုက်တဲ့ဟာကို admin ဘက်ကနေ message ရသေးတဲ့ကြောင့်မို့အခုလိုမျိုးပြနေတာဖြစ်ပါတယ်အဲ့တော့ admin ဘက်ကနေပြီးတော့မှကျွန်တော်တို့ဒီငွေသွင်းငွေထုတ်မှာဒီမှာ notice လေးပေါ်နေပါတယ်notice လေးပေါ်နေရဆိုလို့ရှိရင်ဒါကျွန်တော်တို့ကဒါတယောက်ကကျွန်တော်တို့ကဒါဆော့ဘယ်လိုမျိုးငွေသွင်းဖို့တောင်းခံထားတယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့သူတို့ရဲ့ပေးပို့ထားတဲ့ငွေပမာဏတွေပြီးလို့ရှိရင်သူတို့တွဲထားတဲ့အကောင့်တွေကိုတကယ်ငွေရောက်မရောက်ပေါ့နော်သူတို့ထည့်ထားတဲ့ဒီနောက်ဆုံး ID နံပါတ်ကမှန်ကျွန်တော်တိုက်စစ်ပြီးတော့မှတကယ်တော့ကိုယ့်စီမှာလည်းတကယ်ငွေရောက်တယ်သူပေးထားတဲ့အချက်လက်တွေမှန်ကန်မှုရှိရဆိုရင်ကျွန်တော် approve လုပ်ပေးလိုက်လို့ရပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကဒီ approve လုပ်ပေးလိုက်ပြီဆိုတာနဲ့သူကဒီ user app ထဲကိုသူကတခါတည်းသူထည့်ထားတဲ့တောင်းခံထားတဲ့ငွေပမာဏကဝင်တော့မှာဖြစ်ပါတယ်เนาะဒီမှာဆိုရင်ကျွန်တော်တို့မှတ်တမ်းထဲဝင်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အတည်ပြုပြီဆိုပြီးတော့ပေါ်နေမှာဖြစ်ပါတယ်ကျွန်တော်တို့သွင်းလိုက်လက်ခံလိုက်တဲ့ဟာတွေကိုလည်းဒီမှာကျွန်တော်အလွယ်တကူပြန်ပြီးတော့မှရှာပြီးကြည့်လို့ရတယ်အဲ့တော့နောက်တစ်ခုကကျွန်တော်ငွေထုတ်မယ်ဆိုလို့ရှိရင်အတူတူပါပဲငွေထုတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ user app ကနေပြီးတော့မှကျွန်တော်ငွေထုတ်ရန်ဝင်လိုက်မယ်သူတို့ကဘာအကောင့်နဲ့ထုတ်ချင်တာလဲပေါ့နော် KB လားဝေပေးလားပေါ့နော်ဝေပေးဆိုလို့ရှိရင်ဝေပေးကိုရွေးသူတို့ရဲ့ ban နာမည်ပြီးလို့ရှိရင်သူတို့လက်ခံမဲ့ဝေပေးအကောင့်ပြီးလို့ရှိရင်ကျွန်တော်တို့သူတို့ထုတ်ချင်တဲ့ငွေပမာဏကိုဒီမှာထည့်ပြီးတော့မှထုတ်လို့ရတယ်ပေါ့နော်ဥပမာကျွန်တော်ဒီနေရာမှာကျွန်တော်ကဝေပေးနဲ့ထုတ်မယ်ပေါ့နော်ထားပါတော့ကျွန်တော်ကဒါနမူနာအနေနဲ့ကျွန်တော်ထည့်လိုက်တာပေါ့နော်ဒီမှာနဲ့ထည့်ပြထားတာပါပြီးလို့ရှိရင်ငွေပမာဏကိုကျွန်တော်ဒီမှာ9000ဆိုပြီးထည့်လိုက်မယ်เนาะဒီမှာ9000ထည့်လိုက်မယ်9သိန်းဆိုပြီးထည့်လိုက်မယ်เนาะဒါဆိုရင် तू ထည့်ထားတာလက်ကျန်ဝင်9000ပေါ့เนาะဒါပေမဲ့ तू 9သိန်းဆိုတော့ကြာ तू လက်မခံဘူးပေါ့เนาะ9သိန်းထုတ်လို့မရဘူးပေါ့เนาะတကယ်လို့ तू အဲ့နေရာမှာ1000ပဲထည့်မယ်ဆိုရင်1000ပဲထုတ်မယ်ဆိုတော့လက်ခံတယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်တို့ဆက်လုပ်အောင်နှုတ်လိုက်မယ်ဒါဆိုလို့ရှိရင် तू ဒီနေရာမှာတင်ပြမယ်ဆိုပြီးပေါ်လာမယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ admin ဘက်ကနေပြီးတော့မှကျွန်တော်တို့တစ်ချက်ပြန်ပြီးတော့မှဒီငွေသွင်းငွေထုတ်တွေကိုပြန်သွားကြည့်မယ်ကြည့်တဲ့အခါမှာကျွန်တော်တို့ဒီမှာ notice လေးပြနေဆိုလို့ရှိရင်ဒါ तू user တယောက်က तू ငွေထုတ်ဖို့တည်း तू လက်ခံထားတယ်လောက်ထားတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ကဒါကိုလည်းကျွန်တော်တေချာပြန်စစ်ဆေးပြီးတော့မှသူတို့ပေးလိုက်တဲ့ account ပေါ့နော် ban number လေးရှိတယ်ဒီ ban number လေးကို copy ပြီးတော့မှသူတို့ဟိုကျွန်တော်တို့ကငွေပြန်လွှဲပေးလို့ရတယ်လွှဲပြီးသွားပြီဆိုတော့သူတို့ approve လုပ်ပေးလိုက်မယ်ဆိုလို့ရှိရင်သူ account တွေကလက်ကျန်ငွေနှုတ်ပေးတော့မှာဖြစ်ပါတယ်နော်တကယ်လို့သူတို့ပို့ထားတဲ့ဟာကကျွန်တော်တို့ကတူဖြစ်နေတယ်ကိုစစ်ဆေးပြီးတော့မှမတင်ကြဘူးမထုတ်ပေးခြင်းဘူးဆိုရင်တော့ reject လုပ်ပြီးတော့မှကျွန်တော်တို့ကပယ်ဖျက်လို့ရပါတယ်အဲ့တော့ဒီမှာ reject လုပ်လိုက်ပြီဆိုတာနဲ့သူတို့ဘက်မှာလည်းသွားပြီးတော့မှဒီမှတ်တမ်းတွေကိုသွားကြည့်လိုက်မယ်ဆိုရင်သူတို့ဒါပယ်ချလိုက်တယ်ပေါ့နော် admin ဘက်ကနေပယ်ချလိုက်တဲ့ဟာလေးသူပြပေးနေမှာဖြစ်ပါတယ်နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ပယ်ဖျက်ထားတဲ့ scene တွေကိုလည်းပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်နော်ဒါတော့ကျွန်တော်တို့ user ဘက်ကနေပြီးတော့မှငွေသွင်းတဲ့အခါမှာ admin ဘက်ကနေပြီးတော့မှဘယ်လိုမျိုး approve လုပ်ရမယ် adjust လုပ်ရမယ်ဆိုတာလေးကို reject လုပ်ရမယ်ဆိုတာကိုဒါပြပေးတာဖြစ်ပါတယ်နော်အဲ့တော့ဒီတိုင်းပဲကျွန်တော်တို့ကငွေသွင်းတာဖြစ်ဖြစ်ငွေထုတ်တာဖြစ်ဖြစ်ကျွန်တော်တို့ဒီငွေသွင်းငွေထုတ်စီမံနေရပြီးမှအသေးစိတ်ကျွန်တော်တို့ကလက်ခံလို့ရသလိုကျွန်တော်တို့စီးရင်တွေကိုပြန်ပြီးတော့မှရှာကြည့်နေတယ်ပေါ့နော်အကြောင်းမျိုးကြောင့်နောက်ပိုင်းမှာကျွန်တော်တို့ပြန်ရှာကြည့်နေဆိုလို့ရှိရင်နာမည်ဖုန်းနံပါတ် ID နံပါတ်တွေရိုက်ရှက်ပြီးတော့မှပြန်ပြီးတော့မှစစ်ဆေးလို့ရမှာဖြစ်ပါတယ်နော်
admin panel ကနေပြီးတော့မှဒါ 2D အတွက်ကျွန်တော်တို့ကဒီရောင်းချိန်ကိုစပြီးတော့မှသတ်မှတ်ပေးရပါမယ်အဲ့တော့ 2D ရောင်းချိန်သတ်မှတ်မယ်ဆိုရင်ဒီ 2D စီမံခန့်မှုစီရင်များတဲ့ကကျွန်တော်တို့ 2D ရောင်းချိန်နဲ့ဝင်ပေးရပါမယ်ပြီးရင်ကျွန်တော်ရောင်းချိန်သတ်မှတ်ဆိုတဲ့ button ကိုတစ်ချက်နှိပ်ပေးပါဒီနေရာမှာကျွန်တော်တို့စတင်ရင်ပြီးဆုံးကိုရွေးပြရမယ်ဥပမာကျွန်တော်တို့ကဒီနေ့2ရက်နေ့ဆိုရင်2ရက်နေ့ကနေပြီးတော့မှကျွန်တော်တို့ဘယ်နေ့ပြီးဆုံးမလဲပေါ့နော်ကျွန်တော်ကမှာတောက်ကြနေ့ဆိုတောက်ကြနေ့10ရက်နေ့ထိကျွန်တော်ကရွေးပေးလိုက်မယ်ပြီးရင်ကျွန်တော်စတင်ချိန်မှာဆိုလို့ရှိရင်အခုဒါမနက်ပိုင်းဆိုရင်ကျွန်တော်ဘယ်နေ့စမလဲကျွန်တော်တို့ဒါ9နာရီ AM နေပြီးတော့မှကျွန်တော်17နာရီ45 AM ပေါ့နော်တကယ်လို့က17နာရီ45မဟုတ်ဘူးကျွန်တော်က17နာရီ40ပဲထားခြင်းနဲ့ဆိုလို့40ကိုပြောင်းပြီးတော့မှ AM ကိုရွေးထားပေးလို့ရတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့မနက်ပိုင်း9နာရီ17နာရီ40ထိကျွန်တော်ကကြောင်းချိန်ကိုသတ်မှတ်ပေးတာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာဆိုလို့ရှိရင်ကိုယ့်ရဲ့အပေါ်တိုင်းကကိုယ့်ကိုပေးတဲ့ကော်မရှင်ကိုထည့်ပေးရမယ်ပြီးရင်ကိုရော်မဲ့ရော်စားကိုထည့်ပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဒါကတော့မနက်ပိုင်းအတွက်သတ်မှတ်တိုက်တာပေါ့နော်ညနေပိုင်းဆိုလို့ရှိရင်ကျွန်တော်ညနေပိုင်းကိုဘယ်နာရီမှာစပြီးတော့မှဖွင့်မယ်ပြီးလို့ရှိရင်ဘယ်ချိန်မှာပိတ်မယ်ဆိုတာကိုကျွန်တော်ဒီနေရာနေပြီးတော့မှတမဆိုလို့ရှိရင်3နာရီခွဲပေါ့နော်ဒီနေရာမှာကျွန်တော်က3နာရီခွဲမဟုတ်ဘူးကျွန်တော်4နာရီထိဖွင့်မယ်ဆို4နာရီကိုကျွန်တော်သတ်မှတ်ပေးလိုက်လို့ရတယ်ဒါဆို4နာရီ PM ထိကျွန်တော်ကရောင်းချိန်ကိုဖွင့်ပေးထားမှာဖြစ်ပါတယ်ပြီးရင်ဒီမှာလည်းညနေပိုင်းဆိုလို့ရှိရင်ကျွန်တော်တို့ညနေပိုင်းအတွက်ကိုယ့်ရဲ့ပေါ်တိုင်းကကိုယ့်ကိုပေးတဲ့ကော်မရှင်ကနဲ့ကျွန်တော်တို့ရော်ချင်တဲ့ရော်စားကိုထည့်ပေးရပါမယ်ဒီနေရာမှာကျွန်တော်တို့မနက်ပိုင်းညနေဒီကော်မရှင်ကရော်စားသတ်မှတ်တဲ့အခါမှာကျွန်တော်တို့ကမနက်နဲ့ညနေမတူအောင်ထားပေးလို့ရပါတယ်နော်မနက်မှာ80ထားတယ်ညမှာညနေမှာ85ထားခြင်းနဲ့ဆိုလည်းထားလို့ရပါတယ်နော်ဒီလိုမျိုးကျွန်တော်တို့ရောင်းချင်သတ်မှတ်ပြီးသွားပြီဆိုလို့ရှိရင်အောက်မှာအခုလိုမျိုး file လေးတွေနဲ့မြင်ရမယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါဒီနေ့9ရက်နေ့ပေါ့နော်9ရက်နေ့ဖြစ်တဲ့အခါကျတော့ကျွန်တော်တို့ဒီမနက်9ရက်နေ့ပြီး17:45အထိသူကရောင်းချင်ကိုသတ်မှတ်ထားတဲ့ကြောင့်မို့ဒီနေ့မှာ open ပြနေတယ်အဲ့တော့ကျန်တဲ့ချိန်တွေကတော့သူသတ်မှတ်ထားတဲ့အချိန်မရောက်သေးတဲ့ကြောင့်မို့သူက close ပြနေဖြစ်ပါတယ်နော်ကျွန်တော်တို့ဒီ user ဘက်ကနေပြီးတော့မှ2D ကိုဝင်ကြည့်မယ်ဆိုလို့ရှိရင်လည်းသူကမနက်ပိုင်းကိုဖွင့်ထားပြီးတော့မှညနေပိုင်းကိုပိတ်ထားပါတယ်အဲ့တော့ညနေပိုင်းဆိုရင်သူကဝင်လို့မရဘူးပေါ့နော်မနက်ပိုင်းကိုပဲဝင်ပြီးထိုးလို့ရမှာဖြစ်ပါတယ်နော်ဟုတ်ပြီဒါပြီးလို့ရှိရင်ကျွန်တော်တို့ဒါရောင်းချင်သတ်မှတ်ပြီးသွားပြီဆိုလို့ရှိရင်လည်းကျွန်တော်တို့ဘာထက်လောက်ရမလဲဆိုရင်ကျွန်တော်တို့ဒီ 2D ledger တွေဝင်ပြီးတော့မှ break သတ်မှတ်ပေးရပါမယ်ဥပမာကျွန်တော်တို့ကဒီနေရာမှာbreak သတ်မှတ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအများ break ဆိုတာတွေကိုနှိပ်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာဘယ်လောက် break သတ်မှတ်မလဲပေါ့နော်ကျွန်တော်တို့ဒီမှာ1000 break သတ်မှတ်မယ်ဆိုရင်1000 break ကိုထည့်ပြီးတော့မှတင်လိုက်လို့ရပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့3.3နဲ့99ဒီ1000 break သတ်မှတ်ပေးထားတာဖြစ်ပါတယ်အဲ့တော့ထိုးသားအနေနဲ့ဒီကဏ္ဍတွေကိုထိုးမယ်ဆို1000နဲ့ကျော်ထိုးလို့မရဘူးပေါ့နော်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဒီတကွက်ချင်းစီ like ကျွန်တော်တို့ break ပမာဏတွေကိုပြင်လို့ရတယ်ဥပမာကျွန်တော်က3.1ကိုကျွန်တော်က1000 break မထားချင်ဘူး2000 break ထားချင်တယ်ဆိုလို့ရှိရင်3.1ကိုကျွန်တော်2000ပြင်ပြီးတော့မှသိမ့်မယ်ဆိုနေတဲ့နဲ့3.2ဒီကျွန်တော်2000ထိရမယ်ကျန်တဲ့ကဏ္ဍတွေက1000ပဲရမှာဖြစ်ပါတယ်နော်နောက်တစ်ခုကကျွန်တော်တို့ပေကဏ္ဍတွေသတ်မှတ်ထားခြင်းနဲ့ဆိုရင်ကိုပေကဏ္ဍသတ်မှတ်ထားခြင်းနဲ့ပေကဏ္ဍကိုကျွန်တော်က open ဆိုလို့တစ်ချက်နှိပ်လိုက်ဒါဆိုရင် close ဆိုတာလေးပြောင်းသွားပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ user ဘက်ကပေကဏ္ဍတွေကိုတင်လို့ရမှာမဟုတ်တော့ပါဘူးနော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ user ဘက်ကနေစပြီးတော့မှတစ်ချက်တင်ကြည့်အောင်ပေါ့နော်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါမျိုးသူဆိုတဲ့ account နဲ့ကျွန်တော်ကအစမ်းပြပြီးမှဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါစပြီးတော့မှ user ဘက်ကကဏ္ဍတင်တော့မယ်ပေါ့နော်တင်တော့တဲ့အခါမှာဒီမှာကျွန်တော်တို့ဒါပေကဏ္ဍပါနေတဲ့ကြောင့်ပေကဏ္ဍဒီထိုးလို့မရတဲ့ကြောင့်မို့သူက main နေမှာဖြစ်ပါတယ်ရွေးလို့မရဘူးပေါ့နော်channel ကဏ္ဍတွေကတော့သူရွေးလို့ရတယ်ဒီပေကဏ္ဍကတော့ရွေးလို့မရဘူးပေါ့နော်အဲ့တော့ဒီနေရာမှာ user ဘက်ကထိုးတဲ့အခါမှာလဲသူကဒီပေါ့နော်သူစိတ်ကြိုက်ပေါ့နော်ကျွန်တော်တို့အမြန်ထိုးပြီးရွေးလို့လည်းရတယ်ကျွန်တော်တို့ဥပမာဆိုကြပါစို့ကျွန်တော်ကစုံမထည့်မယ်ဆိုရင်ညီဆိုညီပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ကကိုဆိုထိတ်ဆိုလို့ရှိရင်တစ်ထိတ်ဆိုတစ်ထိတ်ကိုရွေးပြီးလို့ရတယ်ဒါဆိုရင် auto အမြန်ရွေးပြီးတာဖြစ်ပါတယ်နော်ကိုကတခုချင်းစီလိုက်ပြီးထောက်နေစရာမလိုဘူးဒီမှာဆိုလို့ရှိရင်အောက်မှာလဲကျွန်တော်က time power နက်ခတ် time နက်ခတ်ပေါ့နော်ဒီလိုမျိုး power ပေါ့နော်မြန်မာနက်ခတ်စသည်ဖြင့်ကျွန်တော်တို့လွယ်တကူရွေးချယ်ပြီးတော့မှထိုးလို့ရအောင်ပြုလုပ်ပေးထားပါတယ်နောက်ပြီးလို့ရှိရင်ပတ်လဲဆိုလို့ရှိရင်လည်းဥပမာဆိုကြပါစို့ကျွန်တော်ကတစ်ခွန်ကိုကျွန်တော်ကပတ်လဲကိုရွေးလိုက်မယ်ဆိုလို့ရှိရင်ဒါတစ်ခွန်ခွန်တစ်ဆိုပြီးတော့မှပတ်လဲပုံစံနဲ့ရွေးပြီးသွားမှာဖြစ်ပါတယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ user ဘက်ကနေပြီးတော့မှဒီအိမ်မကန်တန်းတွေကိုလည်းကျွန်တော်ကတကွက်ချင်းစီရွေးပြီးတော့မှကိုထွက်ခြင်းနဲ့တိုးခြင်းနဲ့အိမ်မကန်တန်းတွေရွေးချက်ပြီးတော့လည်းဒါတင်လို့ရမှာဖြစ်ပါတယ်နော်ဒါကကျွန်တော် user ဘက်ကထိုးရတဲ့ပုံစံတွေပြောပြရပါဒီမှာဆိုလို့ရှိရင် user ဘက်မှာဒါအစိမ်းရောင်လေးတွေပြနေတယ်ပေါ့နော်အဲ့တော့ဒီမှာအရောင်ရှင်းလင်းချက်ကိုဖြစ်မယ်ဆိုရင်အစိမ်းရောင်ဒီကျွန်တော်တို့3ညနေပြီးတော့90ထိပေါ့နော်ကျွန်တော်တို့သတ်မှတ်ထားတဲ့ဒိုင်ကသတ်မှတ်ထားတဲ့ break ပမာဏတဲ့တဝက်ရောက်သွားဆိုရင်အစိမ်းရောင်လေးပြပေးမယ်ဒါဆိုလို့ရှိရင်ထိုးလို့ရသေးရပေါ့နော်အဝါဆိုလို့ရှိရင်တော့ဒါ break ကျော်နေပြီအနီဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့ကနေက break ပြည့်တော့မယ်ပေါ့နော်တကယ်လို့ဒီ full ပြ100ခန်းလုံး full ပြနေပြီဆိုလို့ရှိရင်တော့ခုလိုမျိုးမှိန်သွားဆိုရင်တော့ဒါ user ဘက်ကတင်လို့မရအောင်ဆိုတော့ပြပေးတာဖြစ်ပါတယ်နော်ဒီနေရာမှာကျွန်တော်တို့ဒီအများပရိတ်နဲ့တဝူးချင်းပရိတ်နဲ့သတ်မှတ်တဲ့ပုံစံလေးကိုကျွန်တော်ပြပေးပါမယ်ဥပမာကျွန်တော်တို့ကဆိုကြပါစို့ပေါ့နော်ကျွန်တော်တို့ဒီဘက်ကနေပြီးတော့မှဒီကြော်ကြီးဆိုတဲ့ဒီ user နေပြီးတော့မှဒီစင်းတင်တော့မယ်ပေါ့နော်တင်တော့မဲ့ချိန်မှာကျွန်တော်တို့ကဒီမှာဆိုလို့ရှိရင်လက်ရှိပေါ့နော်ကျွန်တော်ကဒီ3.5ကတင်ထားတာမရှိသေးဘူးပေါ့နော်မရှိထားဘူးဒီမှာလည်းသူကအများပရိတ်ထားတယ်ဆိုလို့ရှိရင်ကျွန်တော်ကြော်ကြီးကောင်းတဲ့တစ်ချက်ဝင်ပြီးတော့မှတင်ပြကြည့်ပါမယ်နော်ကြော်ကြီးကောင်းတဲ့ကျွန်တော်တို့ကနေပြီးတော့မှ3.5ကိုကျွန်တော်ကတစ်ချက်တင်ကြည့်မယ်ပေါ့နော်3.5ကိုကျွန်တော်တို့က1000ခွဲဖို့တင်ကြည့်ပါမယ်ဒီမှာဆိုရင်1000ခွဲဖို့တင်ကြည့်လိုက်မယ်ပေါ့နော်1000ခွဲဖို့တင်လိုက်မယ်တင်မယ်ဆိုလို့ရှိရင်သူက
အခုလိုမျိုးလေးဒါမှာပြပြီးပေါ့နော်1000ငွေဘူးတင်မယ်အဲ့ဒီမှာကိုကငွေပမာဏပဲပြန်ပြင်လို့ဆင်လို့ရတယ်ပေါ့နော်အဲ့တော့တင်မယ်ဆိုလို့ရှိရင်ကျွန်တော်ကထိုးမယ်ဆိုတော့နှိမ့်လိုက်မယ်ဒါပေမဲ့ तू ကတင်လို့မရဘူးပေါ့နော်ဘာလို့ဆိုတော့ तू က1000ပဲဒီဘရိတ်က1000ပဲသတ်မှတ်ထားတဲ့ကြောင့်မို့1000နဲ့ကျော်တင်လို့မရဘူးဟုတ်ပြီအဲ့တော့ကျွန်တော်ကဒါကိုတင်လိုက်ပါမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာကြော်ကြီးကောင်းနဲ့ကျွန်တော်3ညာငါ့ကို1000မိုးတင်လိုက်ပါပြီဒီမှာလဲကျွန်တော်တို့ဒီ3ညာက1000မိုးစီးရင်ဝင်လာပြီပေါ့နော်ဟုတ်ပြီဝင်လာပြီအဲ့တော့တစ်ခါထပ်ပြီးတော့မှဒါကြော်ကြီးအကောင့်နဲ့ကျွန်တော်ထပ်ပြီးတော့မှ3ညာငါ့ကိုထပ်တင်မယ်ဆိုတင်လို့ရတယ်လားကျွန်တော်ကြည့်ရပါမယ်3ညာငါဒီ तू ကဒီ1000ပြည့်သွားဖြစ်တဲ့ခါကျတော့သူ့ရဲ့ limit ပြည့်သွားရင်မို့လို့ तू ကထပ်ပြီးတော့တင်လို့မရတော့ဘူးเนาะဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကတစ်ခါထပ်ပြီးတော့မှတခြားအကောင့်တစ်ခုနဲ့ဆက်ပြီးတော့မှဒီ3ညာငါ့ကိုပဲထပ်တင်ကြည့်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီတခြားအကောင့်တစ်ခုနဲ့ပေါ့နော်ဒီ test2 ဆိုတဲ့အကောင့်နဲ့ကျွန်တော်3ညာငါ့ကိုတစ်ချက်ထပ်တင်ပြီးတော့တင်ကြည့်ပါမယ်အဲ့တော့ဒီမှာဆိုလို့ရှိရင် तू ကလည်း3ညာငါ့ကို तू 1000မူတင်လို့ရမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ဒီမှာ3ညာငါ့ကိုကျွန်တော်1000မူထပ်ပြီးတော့မှတင်လိုက်ပါမယ်เนาะဒီမှာလဲ तू က1000ငွေဖို့တင်မယ်ဆိုရင် तू 1000ငွေဖို့တင်လို့ရလားတစ်ချက်ကြည့်ပါမယ်1000ငွေဖို့ကျွန်တော်ထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ထိုးမယ်နှိပ်လိုက်မယ်နော်ဒီမှာဆိုလို့ရှိရင် तू က1000ပဲရပါမယ်နော်ဘာလို့ဆိုတော့ကျွန်တော်တို့305ဒီ1000မို့ပြည့်သတ်မှတ်ထားတဲ့ခါကြောင့်မို့ तू ကတူးချင်းဒီသတ်မှတ်ထားတဲ့အတွက်ကြောင့်မို့ तू ကဒီ1000မို့ပဲရမယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါဒီနှစ်ဦးပေါ့နော်ဒီ user နှစ်ဦးက305ကို1000မို့စီတင်ထားတဲ့အတွက်ကြောင့်မို့ तू က1000 break 1000ကကျွန်းနေရဖြစ်ပါတယ်နော် तू က1000ကတော့ကျွန်တော် break သတ်မှတ်ထားတဲ့အတွက်ကြောင့်မို့ရတယ်နောက်တစ်ယောက်က1000တင်နေတဲ့ခါကျရင် तू ကဒီမှာ1000လာကျွန်းနေမှာဖြစ်ပါတယ်နော်တကယ်လို့ထပ်ပြီးတော့မှနောက်တစ်ယောက်ကလည်း3ညာငါ့ကိုထပ်တင်မယ်ဆိုလို့ရှိရင်ဘယ်လိုပုံစံပြလဲဆိုတော့ချက်ပြပြပါမယ်အဲ့တော့ကျွန်တော်နောက်တစ်ခုနဲ့ကျွန်တော်3ညာငါ့ကိုပဲထပ်ပြီးတော့မှတင်ကြည့်ပါမယ်နော်3ညာငါ့ကိုပဲကျွန်တော်က1000ငွေဖို့ထပ်ပြီးတင်မယ်ဒါက तू က1000ပဲရပါပြီเนาะအဲ့တော့နောက်တော့ကောင်းလည်းထိုးမယ်ဆိုရင် तू က1000 305ဒီ1000ပဲရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ admin panel မှာဆိုလို့ရှိရင်ဒါဒီ305ကိုပဲ3အောင်ထိုးထားတဲ့ကြောင့်မို့ဒီမှာ तू ကဒီ2000ကြော်နေမှာဖြစ်ပါတယ်เนาะအဲ့ဒါကတော့ကျွန်တော်တို့ဒါအများပြိတ်သတ်မှတ်တဲ့ပုံစံဖြစ်ပါတယ်အများပြိတ်သတ်မှတ်တယ်ဆိုတာကဥပမာကျွန်တော်1000ပြိတ်ထားတာဆိုလို့ရှိရင်ခဏတစ်ခွက်ကို1000ပြိတ်ထားတာတယ်ဆိုရင်ဥပမာ36ကိုကျွန်တော်တို့1000ပြိတ်ထားတာဆိုရင်အဲ36ကိုတဝူးချင်းစီအလိုက်ပေါ့နော်1000မိုးစီတင်လို့ရမယ်ကိုက1000ပြိတ်သတ်မှတ်ထားတဲ့အကြောင်းမို့ကျွန်တော်ကဒီ1000ကြော်ဝိုင်းเนาะသူကကျွန်းခွက်နေနဲ့ပြမှာဖြစ်ပါတယ်เนาะတကယ်လို့အဲ့နေရာမှာကျွန်တော်အများပြိတ်မဟုတ်တော့ဘဲနဲ့ကျွန်တော်တူးချင်းပြိတ်ကိုပြင်လိုက်မယ်ဆိုရင်ရောကျွန်တော်ဘယ်လိုမျိုးပုံစံပြောင်းသွားမလဲဆိုတော့ကျွန်တော်ချက်ပြရမယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာ36ကိုတစ်ချက်တင်ကြည့်အောင်ပေါ့နော်36ကိုကျွန်တော်တို့ကဒါဒီမှာပေါ့နော်ဒီကြော်ကြီးဆိုရေးဆိုတဲ့အကောင့်နဲ့ကျွန်တော်ကဒီမှာကျွန်တော်ဟိုဟာဖို့တင်ကြည့်မယ်ပေါ့နော်ကျွန်တော်တို့9000မိုးတင်လိုက်ပါမယ်နော်9000မိုးတင်လိုက်မယ်တင်ပြီးတော့မှထိုးမယ်ဆိုနှိပ်လိုက်မယ်နော်ဒါဆိုလို့ရှိရင် तू ကဒီ36ကို तू ကဒီရေးဆိုတဲ့အကောင့်နဲ့9000မိုးတင်ပြီးတော့ပါပြီဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့က36 9000မို့စီးရင်ရောက်လာပါပြီเนาะတကယ်လို့ तू ကထပ်ပြီးတော့မှ36ကိုပဲ तू ထပ်တင်အောင်မယ်ပေါ့နော်တင်အောင်မယ်ဆိုလို့ရှိရင် तू ထပ်ပြီးတော့မှ तू 1000မို့ထပ်တင်မယ်ပေါ့နော်1000မို့ထပ်တင်မယ်ဆိုရင် तू တင်ကြည့်အောင်ပေါ့နော်तू 1000မို့တင်မယ်ဆိုတင်လို့မရတော့ဘူး3000မို့ပဲရတယ်ဘာလို့ဆိုတော့သူ့အတွက်ကကျွန်တော်တို့ကကို1000ပြိပဲသတ်မှတ်ထားတဲ့အကြောင်းမို့ तू ကဒီ36ကိုထပ်တင်မယ်ဆိုရင်3000မို့ရမှာဖြစ်ပါတယ်ဒါပေမဲ့ဒါက तू က1000မို့တင်လိုက်တာပေါ့နော်တကယ်လို့ तू ဘောနော် तू ကထပ်ပြီးဒီ1000ဒီ36ကို9000မို့တင်လိုက်ပြီးတင်ပြီးတော့ဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့မှနောက်ကောင်းတစ်ခုနဲ့ဝင်ပြီးတော့မှတစ်ချက်တင်ပြကြည့်မယ်နော်နောက်ကောင်းတစ်ခုနဲ့ဝင်ပြီးတော့မှတင်ကြည့်အောင်နောက်ကောင်းတစ်ခုနဲ့ကျွန်တော်ကဒီမှာ36ကိုပဲကျွန်တော်တင်ကြည့်မယ်ပေါ့နော်နောက်တစ်ခုနဲ့36ကိုကျွန်တော်က1000မို့တင်လိုက်ပါမယ်တင်မယ်ဆိုလို့ရှိရင် तू က3000မို့ပဲရတယ်ပေါ့နော်ဘာလို့ဆိုတော့ရှေ့တစ်ယောက်ကဒီ36ကို9000မို့ထည့်ထားပြီးသားဖြစ်လို့तू ကကျွန်တော်က3000မို့ပဲရတော့မှာဖြစ်ပါတယ်တကယ်လို့နောက်တစ်ယောက်ကနေပြီးတော့မှဒီနေရာမှာဒါ36ကတော့ဒါ1000ပြည့်ပြည့်သွားပြီပေါ့နော်ပြည့်သွားတဲ့ခါကျတော့နောက်ထပ်တစ်ယောက်ကဘယ်သူပဲတင်ဒီ36ဒီလုံးဝတင်လို့မရမှာမဟုတ်တော့ပါဘူးဒါကကျွန်တော်ကဘာလို့လဲဆိုတော့တူးချင်းပြိတ်သတ်မှတ်ထားတဲ့ကြောင့်မို့ဖြစ်ပါတယ်ဒါလေးကကျွန်တော်တူးချင်းပြိတ်နဲ့အများပြိတ်ကိုဘယ်လိုမျိုးခွဲခြားထားလဲဆိုတော့သိအောင်လို့ရှင်းပြပေးတာဖြစ်ပါတယ်ကျွန်တော်တို့ဒီ user ဘက်ကနေပြီးတော့မနော်ထိုးသားဘက်ကနေပြီးတော့မှဒီစင်းတင်ရတဲ့ပုံစံလေးကိုကျွန်တော်ပြပေးမယ်နော်အဲ့တော့ကျွန်တော်ဒီမှာ loss ဆိုတော့အမြန်ပုံစံမျိုးနဲ့ပဲကျွန်တော်တင်လိုက်ပါမယ်နော်အမြန်ပုံစံနဲ့တင်မယ်အဲ့တော့တစ်ခွက်ကိုကျွန်တော်က2000ဘိုးစီတင်လိုက်မယ်ပေါ့နော်2000ဘိုးစီတင်လိုက်မယ်ပြီးရင်ကျွန်တော်ထိုးမယ်ဆိုနေလိုက်မယ်နော်ဒီနေရာမှာကျွန်တော်ကဒီမှာသူတင်ထားတဲ့စင်းတွေကိုပြန်ပြီးတော့မှတကယ်လို့ငွေပမာဏပြန်ပြင်နေဆိုလည်းပြင်လို့ရတယ်တခုချင်းစီလိုက်ပြင်လို့ရတယ်တကယ်လို့ဖြတ်ချင်တယ်ဆိုလည်းဖြတ်လို့ရတယ်ပေါ့နော်တကယ်လို့ပေါ့နော်ကိုကတင်လိုက်တဲ့ခါမှာဒီကဏ္ဍတစ်ခုပေါ့နော်ကြံခဲ့လို့ထပ်ပြီးတော့မှတင်နေတာရှိရဆိုရင်ဒီအပေါင်းလေးကိုနှိပ်ပြီးတော့မှတကူတင်နေတဲ့ကဏ္ဍကိုဒီမှာရွေးပြီးတော့မှငွေပမာဏနဲ့ရိုက်ပြီးတော့မှကျွန်တော်တို့တင်လို့ရပါတယ်အောက်မှာဆိုလို့ရှိရင်လည်းသူကစုစုပေါင်းဘယ်လောက်ဖို့တင်ထားတယ်လက်ကျန်ငွေဘယ်လောက်ရှိရဆိုတော့လေသူပြပေးနေမှာဖြစ်ပါတယ်နော်ပြီးရင်ကျွန်တော်တို့ထိုးမယ်ဆိုတော့နှိပ်လိုက်မယ်ပြီးရင်ဒါဆိုလို့ရှိရင်သူပြန်ပြီးတော့မှစစ်ဆေးမယ်ပေါ့နော်စစ်ဆေးပြီးတော့မှသူကတကယ်လို့အကုန်လုံးကတေချာသွားပြီးတင်တော့မှတေချာသွားဆိုလို့ရှိရင်ကျွန်တော်ထိုးမယ်ဆိုတော့နှိပ်ပြီး
ပြီးတော့မှတင်နိုင်လို့ရပါတယ်နော်ဒါဆိုရင်ကျွန်တော်စင်းတင်ပြီးတော့ပါပြီတင်ပြီးတော့စင်းတွေကိုလည်းကျွန်တော်မှတ်တမ်းတွေကိုသွားကြည့်လို့ရပါတယ်မှတ်တမ်းထဲမှာဆိုရင်ကျွန်တော်ဒီမှာဆိုရင်ပထမတင်ထားတာကကျွန်တော်ကမနက်ပိုင်း9:20ကနေတင်ထားရပါတော့ဒါပိတ်ချိန်ကတော့12နာရီ10မိနစ်ပေါ့နော်ဒါသူနန်းထွက်မဲ့ချိန်ထီဖွင့်ချိန်လို့ပြပြရဖြစ်ပါတယ်နော်ဒီတစောင်းကြီးဒီသူတို့တင်ထားတဲ့စင်းတွေကိုတစောင်းကြီးဒီပြန်ပြီးတော့မှအသေးစိတ်ပြန်ကြည့်လို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့အပေါ်ဆုံးမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာနောက်ဆုံးထည့်ခဲ့တဲ့စင်းတွေကိုလည်းအသေးစိတ်ခုချင်းစီပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီစင်းသုံးခုလုံးရဲ့အားလုံးကိုလေဂျာနေနဲ့ကြည့်နေမှာဆိုလို့ရှိရင်ဒီမှာတူတီလေဂျာကိုနှိပ်ပြီးတော့မှကျွန်တော်တို့စင်းတွေအကုန်လုံးကိုပြန်ပြီးတော့မှသူတင်ထားတဲ့မနက်ပိုင်းအတွက်ပေါ့နော်တင်ထားတဲ့စင်းတွေအကုန်လုံးကိုအသေးစိတ်ပြန်ပြီးတော့မှလေဂျာနေနဲ့ပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ဒါလေးကတော့ကျွန်တော်ကမနက်ပိုင်းညနေပိုင်းကြည့်တဲ့ပုံဖြစ်ပါတယ်ဒါကတော့ကျွန်တော်ကညနေပိုင်းအတွက်စင်းတင်ထားတာမရှိတဲ့ခါကျတော့စင်းမပြပေးပေါ့နော်ဒါကျွန်တော်မနက်ပိုင်းစင်းမပြပေးရဖြစ်ပါတယ်နော်ညနေပိုင်းကတော့စင်းမတင်ထားသေးတဲ့ကြောင့်မို့စင်းပြပေးမှာမဟုတ်ပါဘူးနော်အဲ့တော့ကျွန်တော်တို့ဒါကတော့ user ဘက်ကတင်လိုက်တဲ့စင်းတွေကိုပြန်ပြီးတော့မှကြည့်တဲ့ပုံဖြစ်ပါတယ်ဒီက admin ဘက်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီနေရာမှာထီထိုးမှတ်တမ်းတွေကိုသွားကြည့်လို့ရပါတယ်နော်ထီထိုးမှတ်တမ်းထဲမှာဆိုလို့ရှိရင်ကျွန်တော်ကဒါသူတို့တင်ထားတဲ့စင်းတွေကိုကြည့်လို့ရရပါတော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာထီထိုးမှတ်တမ်းမှာဆိုရင်ကျွန်တော်တို့ဒီမှာ test 2ပေါ့နော်သူခုနောက်ဆုံးတင်ထားတဲ့စင်းရင်ပေါ့နော်ဒီမှာ test 2ဆိုတဲ့ user ကနေပြီးတော့တင်ထားတဲ့စင်းကိုကျွန်တော်တို့ဝင်ကြည့်လို့ရတယ်ဒီမှာဆိုလို့ရှိရင်သူတင်ထားတဲ့စင်းတွေကိုကျွန်တော်ကတစ်စောင်းချင်းစီပြန်ပြီးတော့မှစစ်ဆေးလို့ရတယ်ပေါ့နော်တစ်ခုချင်းစီပြန်ပြီးတော့စစ်ဆေးလို့ရပါတယ်ဘယ်ကဏ္ဍနေဘယ်လောက်ဖို့တင်ထားရဆိုတော့ပြန်စစ်လို့ရတယ်ပြီးလို့ရှိရင်သူတင်ထားတဲ့စင်းတွေအားလုံးကိုလည်းလေဂျာနေနဲ့ပြန်ပြီးတော့မှ admin ဘက်ကနေပြီးတော့မှစုပေါင်းစင်းတွေလည်းပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ကဒီ admin ပန်နေကနေပြီးတော့မှ user တင်ထားသမျှစင်းတွေကိုတူးချင်းစီလိုက်ပြန်ပြီးတော့မှစစ်ဆေးရတဲ့ပုံစံဖြစ်ပါတယ်နော်ကြည့်ရပုံစံဖြစ်ပါတယ်ဒီမှာဆိုရင်ဒါ user ဘက်ကတင်တဲ့စင်းနဲ့ဒါကျွန်တော်တို့ admin ဘက်ကနေပြီးတော့မှပြန်ပြီးကြည့်ရတဲ့ပုံစံဖြစ်ပါတယ်ဒါကတော့ကျွန်တော် tattoo ဆိုတဲ့အကောင့်ပေါ့နော်ကျွန်တော်တို့ဒီကိုရဲကလည်းဒီမှာနှစ်ဆောင်တင်ထားတဲ့အတွက်ကြောင့်မို့သူနှစ်ဆောင်ပြပြီးထားရပါတော့အဲ့နှစ်ဆောင်ရဲ့စင်းကိုပြန်ကြည့်လို့ရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ကြော်ကြီးကလည်းနှစ်ဆောင်တင်ထားတယ်ပြီးလို့ရှိရင်အောက်မှာလည်းကျွန်တော်တို့ကမျိုးသူကလည်းနှစ်ဆောင်တင်ထားရပေါ့နော်ကျွန်တော်တို့ဒီတူးချင်းစီရဲ့စင်းအသေးစိတ်တွေကိုပြန်ကြည့်လို့ရတယ်အဲ့ပြင်မှာကျွန်တော်ကမနက်ပိုင်းစင်းညနေပိုင်းစင်းကိုလည်းပြန်ပြီးတော့မှကျွန်တော်ရှာကြည့်လို့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်အရင်ရက်ကစင်းတွေပြန်ကြည့်နေဆိုလို့ရှိရင် calendar ပုံလေးထောက်ပြီးတော့မှအရင်ရက်ကစင်းပြန်ကြည့်လို့ရတယ်တကယ်လို့ user တွေကအရန်များလာလို့ပေါ့နော်ကျွန်တော်ကအကြောင်းမျိုးကြောင့်ဒီစင်းတစ်ခုကိုရှာခြင်းနဲ့ဆိုရင်အလွယ်တကူမြန်မြန်ဆန်ဆန်ရှာလို့ရအောင် user ရဲ့နာမည်ဖုန်းနံပါတ်ကိုရိုက်ပြီးတော့မှဒီနေရာမှာရှာဆိုတာနေပြီးတော့မှရှာလို့ရမှာဖြစ်ပါတယ်နော်ဒါကကျွန်တော်တို့ဒါ user ဘက်ကတင်လိုက်တဲ့စင်းတွေကို admin ဘက်ကနေပြီးတော့မှပြန်ကြည့်ရတဲ့ပုံစံဖြစ်ပါတယ်နော် admin ဘက်ကနေပြီးတော့မှကျွန်တော်တို့ဒီ 2D စီမံခန့်ခွဲမှုများတဲ့ကဒီဒိုင်းစင်းလေးကိုကျွန်တော်ပြပြပေးပါမယ်အဲ့တော့ဒိုင်းစင်းမှာဆိုလို့ရှိရင်ကျွန်တော်တို့ကဘာအတွက်ဒိုင်းစင်းသတ်မှတ်ရလဲဆိုရင်ကိုကဒီခေါင်းချိုးပြီးတော့မှကျွန်းကွက်တွေကိုတင်နေတာဖြစ်ဖြစ်ကိုတင်ကျင်တဲ့အကွက်တွေကိုကျွန်တော်ကကိုယ့်ရဲ့အပေါ်တိုင်းကိုပြန်ပြီးတော့မှကားတဲ့ပုံစံမျိုးအနေနဲ့ကျွန်တော်ကဒိုင်းစင်းသတ်မှတ်ပေးရတာဖြစ်ပါတယ်ဥပမာကျွန်တော်ကဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ကဆိုကြပါစို့ကျွန်တော်ကဒီမှာဓာတ်ကိုယ့်ရဲ့ဒိုင်းနာမည်တစ်ခုကိုရေးလိုက်မယ်ပေါ့နော်ကျွန်တော်ဒီနေရာမှာကျွန်တော်ဓာတ်ကိုရဲ့ dynamic ကိုရေးလိုက်မယ်ပေါ့နော်ပြီးရင်ကိုရဲ့ dynamic ကကိုပြီးတဲ့ commission ကလည်းရောစားကိုပေးမယ်ပြီးလို့ရှိရင်ထည့်သွင်းမယ်ဆိုနေလိုက်မယ်ဆိုတော့ねကျွန်တော်တို့ထည့်သွင်းလိုက်တဲ့ dancing ကဒီမှာလာပြနေမှာဖြစ်ပါတယ်နော်ဒီမှာလာပြနေပြီဆိုလို့ရှိရင်ကျွန်တော်တို့ကဒါ dancing ထည့်ပြီးပါပြီနော်ထည့်ပြီးသွားပြီဆိုရင်ဒီ dancing ချက်လက်တွေပြင်နေဆိုရင် edit ကိုနေပြီးမှပြန်ပြီးတော့မှ dynamic commission ကရောစားပြန်ပြင်လို့ရတယ်ဒါကဘာအတွက်သုံးတာလဲဆိုလို့ရှိရင်ကျွန်တော်တို့ဥမာအခု2D data တိုင်းဝင်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေရာမှာကြုံနေတဲ့ကနန်းတွေရှိတယ်ပေါ့နော်ဒီမှာဆိုရင်တော့ကျွန်တော်ကဒါအစမ်းပြပေးရဖြစ်ကြောင်းမို့သူကဒီ2000မှကြုံနေတာရှိတယ်ပေါ့နော်အဲ့တော့ဒီကျုံနေရဲ့ကွက်တွေကိုကျွန်တော်ကကိုယ့်ရဲ့အပေါ်တိုင်းကိုပြန်ကာခြင်းနဲ့ဒါမှမဟုတ်လည်းကျွန်တော်ဒီကျုံကွက်တွေကို copy ပြီးပို့ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်သူ့ရဲ့ဘေးမှာ copy ဆိုလေးရှိပါတယ်ဒီ copy ဆိုလေးကိုတစ်ချက်နှိပ်ပြီးတော့ copy ယူမယ်ဆိုရင်ဒါကတော့ရိုးရိုး copy ယူတာပေါ့နော်ဒီကျုံကွက်တွေကိုပဲတည်တံ့ copy ယူပြီးတော့မှကိုပေးပို့ခြင်းနဲ့သူကို Viber သုံး message နဲ့ပြန်ပို့လို့ရတယ်ဒါမှမဟုတ်အဲ့ဒီကျုံကွက်တွေကိုကျွန်တော်ကအပေါ်တိုင်းကိုပြန်ပြီးတော့မှကာခြင်းတာဆိုလို့ရှိရင်တော့ကျွန်တော်ကဒီ copy ဆိုတာနေ dining ဆိုတာလေးနှိပ်လိုက်ပြီးတော့မှကိုတင်ကျင်တဲ့ dining ပေါ့နော်ကိုတင်ကျင်တဲ့ dining ကိုရွေးပြီးတော့တင်လို့ရပါတယ်ဥပမာကျွန်တော်ကြော်ကြီးစီတင်ကျင်တယ်ဆိုကြော်ကြီးပေါ့နော်ကျွန်တော်အခုနောက်ဆုံးဖွင့်လိုက်တဲ့ dining ကောင်ကိုရွေးလိုက်မယ် okay လေးပေးပြီးနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီကျုံကွက်ကဒိုင်းစင်းနဲ့ဝင်တော့မှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့စောစောကကာလိုက်တဲ့ကျုံကွက်ကမရှိတော့ဘူးပေါ့နော်ပြီးရင်ကျွန်တော်တို့ဒါကိုကျွန်တော်ကဒီဒိုင်းစင်းနဲ့သွားပြီးတော့မှကြည့်လို့ရပါတယ်နော်ဒိုင်းစင်းနဲ့ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဒီမှာဆိုလို့ရှိရင်ဒီမှာဒီစောစောကတင်လိုက်တဲ့စင်းပေါ့နော်ဒီမှာနံပါတ်1ဆိုဒီစင်းတစ်စောင်ဝင်နေပါတယ်နော်ဒီထဲမှာကျွန်တော်တို့တင်လိုက်တဲ့စင်းကိုကျွန်တော်ကပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်ဘယ်ကဏ္ဍနေကာထားကြည့်လို့ရမယ်အဲ့တော့ဒီကာထားတဲ့ကဏ္ဍကိုလည်း copy ယူပြီးတော့မှကိုယ့်ရဲ့ပေါ်တိုင်းကို Viber သုံး message ကနေပြီးတော့မှပြန်ပြီးတော့မှပြပို့လို့ရမှာဖြစ်ပါတယ်ဒါကတော့ကိုကျွန်းထဲတဲ့ကိုကာထားတဲ့စင်းတွေကို copy ယူပြီးတော့မှကိုယ့်ရဲ့တိုင်းကိုပို့ရတဲ့ပုံစံဖြစ်ပါတယ်နော်အဲ့တော့အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီ data ကနေမပို့ဘူးကျွန်တော်တို့ကဒီမှာခေါင်းချိုးပြီးတော့မှတီးတန့်ဖြတ်ချင်တယ်ဆိုလို့ရှိရင်ရတယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်2D ခေါင်းချိုးတဲ့ဝင်လိုက်မယ်ဝင်လို့ရှိရင်ကျွန်တော်ဒီနေရာမှာဒါဘယ်နှပိုင်းအတွက်ပေါ့နော်ကျွန်တော်ကဘယ်လောက်ခေါင်းချိုးမလဲပေါ့နော်ဥပမာကျွန်တော်ကဥပမာဆိုကြပါစို့ကျွန်တော်က9000ခေါင်းချိုးလိုက်မယ်ဆိုရင်ကျွန်တော်တို့ဒီဘယ်ဘက်ချမ်းကတော့ကျွန်တော်တို့9000နဲ့ကျွန်တော်တို့ခေါင်းချိုးထားတယ်ညာဘက်ချမ်းကတော့ကျွန်တော်တို့ကျုံကွက်တွေထွက်လာမှာဖြစ်ပါတယ်9000နဲ့ကျော်တဲ့ကွက်တွေထွက်လာမှာဖြစ်ပါတယ်အဲ့တော့ဒီ9000နဲ့ကျော်တဲ့ကွက်တွေကိုကျွန်တော်ကဒီတင်ကွက်တွေကိုကျွန်တော်ကပေါ်တိုင်းတင်မယ်ဆိုရင်ကျွန်တော်တင်မယ်ဆိုလေးနဲ့ဘယ်သူစီတင်ပါလဲပေါ့နော်ဒီခါတော့ကျွန်တော်ကြော်ကြီးဆိုတဲ့တိုင်းတင်လိုက်ပါမယ်ဒါမှမဟုတ်လည်းကျွန်တော်စောစောတိုင်းကိုပဲကျွန်တော်တင်လိုက်ပါမယ်နော်โอเคနေလိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့က
ကျွန်တော်တို့စောစောကသူရင်းဆိုတဲ့ဒိုင်နဲ့ဝင်တော့ဖြစ်ပါတယ်နော်ဒီမှာထပ်ပြီးတော့မှကျွန်တော်တို့မှတ်တမ်းနဲ့ဝင်ကြည့်လိုက်ပါကိုတင်ထားတဲ့ဒီမှတ်တမ်းတွေတွေ့ရမှာဖြစ်ပါတယ်နော်ဒီမှာဆိုဒါမနက်ပိုင်းဆိုလို့ရှိရင်ဒီမှာနှစ်ဆောင်ဝင်နေမှာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ကခေါင်းချိုးကတော့ကျွန်တော်တို့စောစောက2Dခေါင်းချိုးကနေတင်လိုက်တဲ့စီရင်ကျွန်းကတော့ကျွန်တော်လေကြာရနေတင်တဲ့စီရင်ဆိုပြီးသူကလည်းခွဲပြဖိတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီစီရင်ကိုလည်း copy ယူပြီးတော့မှကိုယ့်ရဲ့အပေါ်တိုင်ကို Viber သုံး message နဲ့ပြန်ပြီးတော့မှပို့လို့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကဒီခေါင်းချိုးတဲ့နေရာမှာတစ်ခါတည်းချိုးလို့ရမှာမဟုတ်ပါဘူးနောက်တစ်ထပ်ပြီးတော့မှကျွန်တော်ကဒီကျွန်တော်ပထမတစ်ခါ9000ချိုးထားတယ်ဒုတိယတစ်ခါ3000ထပ်ချိုးမယ်ဆိုရင်တစ်ခါထပ်ပြီးတော့မှကျွန်းခွက်တွေထွက်လာမှာဖြစ်ပါတယ်အဲ့တော့ဒီတင်ခွက်တွေကိုကျွန်တော်တို့ကတင်မယ်ဆိုနေပြီးမှကိုတင်နေတဲ့တိုင်ကိုပြန်ပြီးတော့ရွေးပြီးတော့မှကျွန်တော်တင်လို့ရပါတယ်ဒီနေရာမှာတော့ကျွန်တော်ကထပ်ပြီးတော့မှကြော်ရီတိုင်ကိုတင်လိုက်ပါမယ်နော်အဲ့တော့ဒီမှာဆိုရင်ကြော်ရီတိုင်ကိုရွေးပြီးတင်လိုက်ပါမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီစီးရင်ဒီကြော်ရီတိုင်စီးရင်တွေကိုရောက်တော့မှာဖြစ်ပါတယ်နော်ကျွန်တော်မှတ်တမ်းနဲ့ဝင်ကြည့်မယ်ဆိုရင်ဒါကြော်ရီတိုင်စီးရင်နဲ့မှတစ်ဆောင်ဝင်တော့မှာဖြစ်ပါတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ခေါင်းကြောနေတင်ထားတဲ့ကြော်ရီတိုင်စီးရင်ဖြစ်ပါတယ်အဲ့တော့ဒီစီးရင်ကိုလည်း copy ယူပြီးတော့မှကျွန်တော်ကိုယ့်ရဲ့အပေါ်တိုင်ကို Viber သုံး message နဲ့ပြန်ပြီးတော့မှပို့လို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကခေါင်းချိုးပြီးတော့မှကိုယ့်ရဲ့အပေါ်တိုင်ကိုပြန်ပို့ရတဲ့ပုံစံဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခေါင်းချိုးတဲ့အခါမှာလည်းကျွန်တော်တို့ဒီဘက်မှာကျွန်တော်စုစုပေါင်းဘယ်လောက်ရှိလဲကော်နှုတ်ပြီးတော့မှကိုယ့်ရဲ့အပေါ်တိုင်ကပေးထားတဲ့ကော်မရှင်ကအတိုင်းပဲသူကစုစုပေါင်းထိုးကြီးရဲ့ကော်နှုတ်ပြီးထိုးကြီးရဲ့ဆိုပြီးပြပေးနေမှာဖြစ်ပါတယ်နော်အခုကျွန်တော်တို့ပြထားတဲ့ဒိုင်စီရင်ဒီခေါင်းချိုးတွေကကြတော့ကျွန်တော်တို့ဒီ user နဲ့မသက်ဆိုင်ပဲနဲ့ဒီဒိုင်အတွက်တီးတံပေါ့နော်ကိုယ့်ရဲ့တင်ခွက်တွေထဲမှာကိုတင်ကာကျွန်းနေတဲ့ကနေဖြစ်ဖြစ်ကိုကာချင်းတဲ့ကနေဖြစ်ဖြစ်ကျွန်တော်တို့ကခေါင်းချိုးပြီးတော့မှကိုယ့်ရဲ့အပေါ်တိုင်ကိုတင်ရတဲ့ပုံစံတွေကိုပြောပြပေးတာဖြစ်ပါတယ်နော်ဒါ12နာရီ10မိနစ်ရောက်ပြီဆိုတာနဲ့ကျွန်တော်တို့ကဏ္ဍထွက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ဒီထွက်ကဏ္ဍကိုထည့်ပြီးတော့မှအရောစားဆင်းရှင်းရတဲ့ပုံစံတွေကိုကျွန်တော်ပြပြပေးမယ်အဲ့တော့အဲ့မှာဆိုလို့ရှိရင် 2D စီမံခန့်ခွဲတဲ့မှာနိုင်ငံတန်းဆိုတာရှိတယ်နိုင်ငံထဲကိုဝင်လို့ရှိရင်ကျွန်တော်တို့ဒီနေရာမှာမနက်ပိုင်းဒေါ်လာညနေပိုင်းဒေါ်လာကျွန်တော်ရွေးပေးလို့ရတယ်အဲ့တော့မနက်ပိုင်းဆိုရင်တော့ကျွန်တော်မနက်ပိုင်းရွေးညနေပိုင်းဆိုညနေပိုင်းရွေးပေးရမှာဖြစ်ပါတယ်နော်ဒါကျွန်တော်တော့မနက်ပိုင်းအတွက်ကျွန်တော်ရွေးပြီးတော့ထည့်ပေးလိုက်ပါမယ်မနက်ပိုင်းကိုကျွန်တော်3.9ဆိုပြီးမှကျွန်တော်ရွေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာဇဆိုလို့ရှိရင်တကယ်လို့ဒီကပေါ့နော်ကိုတတ်မှတ်ထားတဲ့အစော်စား80တတ်မှတ်ထားပြီးမယ်ကျွန်တော်ဒီမှာ85စာတတ်မှတ်ထားခြင်းနဲ့ဆိုလဲပြင်ပြီးတော့မှတတ်မှတ်လို့ရပါတယ်နော်ပြီးလို့ရှိရင်ကျွန်တော်ပြင်မယ်ဆိုလေးနှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ကဒီမှာမနက်ပိုင်းအတွက်3.9ဆိုတဲ့ကျွန်တော်တို့ထွက်ကနေထည့်ပြီးသွားပြီပြီးရင်ဒီကဲလို့ပြန်ပြင်နေဆိုလို့ရှိရင်ကျွန်တော် edit ကိုနှိပ်ပြီးတော့မှကျွန်တော်တို့အရောသားတော်လည်းကောင်းကျွန်တော်တို့ထွက်ကနေတော်လည်းကောင်းပြန်ပြီးတော့ပြင်လို့ရပါတယ်ပြင်လိုက်တဲ့အချိန်မှာကျွန်တော် user app မှာဘယ်လိုမျိုးဒီကနေထည့်လိုက်တာနဲ့ဘယ်လိုပြမလဲဆိုရင်ကျွန်တော်တစ်ချက်ကြည့်အောင်ပါနော်ကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ2D တွေဝင်လိုက်မယ်ဝင်လာလို့ရှိရင်ကျွန်တော်တို့ဒီနေရာမှာကန်နူးရှင်များရှိရပါနော်ကန်နူးရှင်များလည်းဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဒီနေရာမှာကနုရှိများနဲ့ဝင်လိုက်မယ်ဆိုရင်သူကဒီပေါက်တဲ့အတွက်ကြောင့်မို့သူက300ကုန်ဒီထဲပေါက်ပါတယ်သူ့ရဲ့ထိုးကြီးကဘယ်လောက်ပြီးလို့ရှိရင်သူ့ရဲ့ဘောနော်ထွက်ကနေကသူဘယ်လောက်ဖို့ပါတယ်80စာနဲ့ရွတ်ထားရပါတော့1000မို့ပါတယ်သူ့ရဲ့ထိပေါက်ငွေကဘယ်လောက်စုစုပေါင်းဆိုးကြီးကဘယ်လောက်ကျွန်တော်တို့ထိပေါက်ငွေတွေထိုးချင်လို့လိုက်ပြီးလို့ရှိရင်သူ့ရဲ့အမြတ်ကဘယ်လောက်ပေါ့နော်အဲ့တော့ဒီလက်ကျန်ငွေကဘယ်လောက်ရှိတယ်အဲ့လက်ကျန်ငွေနဲ့ကျွန်တော်တို့အမြတ်နဲ့ပေါင်းပြီးတော့မှသူ့ရဲ့ဒါလက်ရှိနောက်ဆုံးကျန်ခဲ့တဲ့လက်ကျန်ငွေဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကဒီကဏ္ဍထွက်လို့ရှိရင်ကျွန်တော်တို့ဒါဒီ user မှာသွားပြီးတော့မှဒီပြပေးတဲ့ပုံစံဖြစ်ပါတယ်နော်တကယ်လို့ပေါ့နော်သူပေါက်သီးမပါဘူးဆိုလို့ရှိရင်တော့ပေါက်သီးမပါဘူးဆိုပြီးတော့ပြပေးမှာဖြစ်ပါတယ်နော်တကယ်လို့သူထိုးလိုက်တဲ့ကဏ္ဍကပါတယ်ဆိုလို့ရှိရင်တော့သူပါတယ်အတိုင်းပဲကျွန်တော်တို့ကဒီအယောစားသူ့ရဲ့ဒီအယောစားစီးကိုအခုလိုပုံစံမျိုးလေးပြပေးမှာဖြစ်ပါတယ်နော်ပြီးလို့ရှိရင်ကျွန်တော်ထီပေါက်စစ်မှာဆိုလို့ရှိရင်ကျွန်တော်ကဒီမှာမနက်ပိုင်းတွေကျွန်တော်တို့ကဒါစနေနေ့ပေါ့နော်စနေနေ့မနက်ပိုင်းတွေကျွန်တော်ကဘယ်ကဏ္ဍထွက်တာဆိုတော့ကျွန်တော်ကပြပေးတာဖြစ်တယ်တကယ်တစ်ပတ်စာပေါ့နော်စနေနေ့မနက်ပိုင်းမှာဘယ်ကဏ္ဍထွက်တာလဲညနေပိုင်းမှာဘယ်ကဏ္ဍထွက်တာဆိုပြီးတော့မှထီပေါက်စနေနဲ့ပြန်ပြီးတော့မှကြည့်လို့ရမှာဖြစ်တယ်ပြီးလို့ရှိရင်သူ့ရဲ့ထီတိုးမတန်ကိုလည်းပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်နော်အခုလိုမျိုးကျွန်တော်တို့ကဒီကဏ္ဍတင်လိုက်ပြီးထွက်ပြီးဆိုတော့ဒီထိုးသားစင်းမှာလည်းတွားပြီးကြည့်လို့ရတယ်ထိုးသားစင်းမှာလည်းကျွန်တော်ကဒီမှာကျွန်တော်တို့ဘသူတွေဘလောက်ဖိုးပါဆိုတော့ကျွန်တော်ကြည့်လို့ရတယ်ပေါ့နော်ကျွန်တော်ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကထိုးသူက4ဦးရှိတယ်စုစုပေါင်းထိုးကြ3,3600ရှိတယ်အနိုင်ရသူက2ဦးပဲရှိရပေါ့နော်အနိုင်မရသူက3ဦးပေါ့နော်အဲ့မှာနိုင်ငံက3.9တင်ထားတယ်ပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်2ဦးချင်းစီရဲ့စီးရင်တွေကိုကျွန်တော်အခုလိုမျိုးပြန်ပြီးတော့မှအသေးစိတ်ပြန်ကြည့်လို့ရပါတယ်နော်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါကမနက်ပိုင်းအတွက်ကျွန်တော်စီးရင်ဖြစ်ပါတယ်နော်တကယ်လို့ကျွန်တော်ကဒီနေရာမှာတူးချင်းစီလိုက်ကျွန်တော်ကစင်းတွေကိုတစ်ပတ်စာပြန်ကြည့်နေဆိုလို့ရှိရင်ကိုကြည့်နေတဲ့ဟာကိုနာမည်ထောက်လိုက်တာနဲ့သူကဒီထားပါတော့2ရက်နေ့ကနေပြီးတော့မှ10ရက်နေ့ထိပေါ့နော်ကျွန်တော်ကဒါမနက်ပိုင်းသူဘယ်လောက်ထိုးထားတယ်ဘယ်လောက်အမျက်ရှိတယ်အရှုံးမျက်ရှိတယ်ညနေပိုင်းဘယ်လောက်ရှုံးမျက်ရှိတယ်စုစုပေါင်းသူ့ရဲ့ဒီတစ်ပတ်စာအရှုံးမျက်စင်းကိုကျွန်တော်တို့ကဒါကြည့်လို့ရမှာဖြစ်ပါတယ်နော်ဒါထိုးတာတူးချင်းစီရဲ့တစ်ပတ်စာအရှုံးမျက်စင်းဖြစ်ပါတယ်ဒါလို့ညနေပိုင်းစင်းကြည့်မယ်ဆိုလို့ညနေပိုင်းစင်းကိုကျွန်တော်ရွေးပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်နော်ကျွန်တော်လောဆယ်ညနေပိုင်းစင်းကမထည့်ရသေးကြောင့်မို့ညနေပိုင်းစင်းကတော့ပေါ်မှာမဟုတ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီထိုးသားစင်းကိုကြည့်ပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီမှာဒါကျွန်တော်တို့ဒီအချုပ်ကိုလည်းကြည့်လို့ရပါတယ်နော်အဲ့တော့အချုပ်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီတိုင်းပဲကျွန်တော်တို့ကဒီတပတ်စာအားလုံးပေါ့နော်ဒါကိုယ့်ရဲ့ဒါဒိုင်းမှာဒိုင်းရဲ့အချုပ်ဖြစ်ပါတယ်နော်ကျွန်တော်မနက်ပိုင်းမှာသူ့ရဲ့ကော်နိုပီရောင်းကြီးကဘယ်လောက်ရှိတယ်ပေါက်တီးကဘယ်လောက်ခုပါတယ်
ရောငွေကဘယ်လောက်ရှိတယ်သတင်းရှုံးမြက်ကဘယ်လောက်ရှိတယ်ပေါ့နော်သတင်းရှုံးမြက်ဆိုတာကျွန်တော်တို့ကပေါက်တီးသတင်းရှုံးမြက်ရှိတယ်အဲ့မှာ break ကလည်းကျွန်တော်က break ထဲမှာလည်းကျွန်တော်ကပေါက်တီးပါလားဆိုရင် break ကဘယ်လောက်ရှုံးတယ်ဘယ်လောက်မြက်တယ်ဆိုပြပေးတယ်အဲ့မှာကျွန်တော်သတင်းရှုံးမြက်နဲ့ break ရှုံးမြက်ကိုပေါင်းပြီးတော့မှကျွန်တော်တို့သူ့ရဲ့နောက်ဆုံးရှုံးမြက်ကိုသူကဒီတွက်ပြပေးဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ကဒါတရက်စာပေါ့နော်တရက်စာအတွက်ဖြစ်ပါတယ်ဒီတပတ်စာလို့ရှိရင်သူ့ရဲ့တပတ်စာစီးရင်ချုပ်ကိုဒီမှာဒီလိုပုံစံလေးပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်နော်ဒါကတော့တပတ်စာစီးရင်ပြီးတော့အားလုံးဆိုတာကျွန်တော်တို့ကဒီကျွန်တော်တို့ဂျေးကြီးနဲ့ရက်ဆွဲလိုက်ပါတော့ကျွန်တော်တို့ဘယ်နေ့ကနေဘယ်နေ့ထိကျွန်တော်တို့ရဲ့အရှုံးမြက်ကဘယ်လောက်ရှိရဲဆိုတော့ဒိုင်နီနဲ့ပြန်ပြီးတော့ကြည့်လို့ရအောင်လုပ်ပေးထားတာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ဒိုင်ရဲ့အချုပ်ကိုကြည့်ရတဲ့ပုံစံဖြစ်ပါတယ်နော်တကယ်လို့ကိုယ့်ရဲ့ break ထဲမှာဘယ်လောက်ရှုံးနေမယ်သိချင်တယ်ဆိုရင်ခေါင်းကျိုးတော့ဝင်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့မြင်ရမှာဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ဒါမနက်ပိုင်းကိုကျွန်တော်ပြန်ပြလိုက်ပါမယ်နော်မနက်ပိုင်းမှာဆိုလို့ရှိရင်ဒါကျွန်တော်တို့ကစုစုပေါင်းကျွန်တော်ကဒီပေါက်တီးပလောက်ဖို့ပါတယ်ဘယ်ကနန်းပေါက်တီးရဲ့8000မှုပါတယ်ပြီးလို့ရှိရင်အရှုံးကဘယ်လောက်ရှိတယ်မြက်ကဘယ်လောက်ရှိတယ်ဆိုတော့ဒီမှာပြပေးတာဖြစ်ပါတယ်နော်ဒီမှာဆိုရင်309ထက်တယ်309က1000မှုပါပါတယ်နော်1000မှုပါတဲ့ကြောင့်မို့သူကဒီမှာသူ့ကိုတတ်မှတ်ထားတဲ့အရောစအတိုင်းပဲပေါက်တီးကိုနှုတ်ထားပေါက်တီးပါတယ်8000ပေါ့နော်8000မှာသူ့ရဲ့ရောင်းကြီးနဲ့ကွန်နိုပီရောင်းကြီးနဲ့တွက်လိုက်မယ်ဆိုရင်သူက18900ရှုံးတယ်ပေါ့နော်ဒီလိုမျိုးလေးကျွန်တော်ကခေါင်းကျိုးထဲမှာလည်းကိုယ့်ရဲ့အရှုံးမြက်ကိုပြပေးထားဖြစ်ပါတယ်နော်ပြီးလို့ရှိရင်အဲ့ဒီအရှုံးမြက်ကိုမှကျွန်တော်ကဒီအချုပ်ထဲမှာသွားပြီးတော့မှဒီပြပေးမှဖြစ်ပါတယ်နော်ကျွန်တော်ကဒီမှာ18900ဒါဗရိတ်အရှုံးမြက်ကိုပြပေးရဖြစ်ပါတယ်နော်ဒါကတော့ကျွန်တော်တို့ကဒိုင်ဘက်ကနေပြီးတော့မှစီးရင်တင်ပြီးတဲ့အခါမှာအရှုံးမြက်ကိုကြည့်ရတဲ့ပုံစံလေးဖြစ်ပါတယ်နော်ကျွန်တော်တို့ 3D မှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒါ 3D ရောက်ချိန်အသက်မပေးရပါမယ်အဲ့တော့ 3D ရောင်းချင်တတ်မှတ်ဆိုရင်ကျွန်တော် 3D ရောင်းချင်တဲ့ဝင်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ loss ကိုကျွန်တော်ထည့်ထားတယ်ပေါ့နော်ဒီကဲလို့ထပ်ပြီးတော့အသက်တတ်မှတ်ချင်တယ်ဆိုရောင်းချင်တတ်မှတ်ဝင်လိုက်ပြီးလို့ရှိရင်ကျွန်တော်တို့စတင်ရပြီးဆိုပေါ့နော်ကျွန်တော်ဒီအနေနဲ့ကနေပြီးတော့မှကျွန်တော်တို့ပြီးဆုံးရဘယ်နေရာနေပေါ့နော်မထပ်ပါ16ရက်နေ့ထိ16ရက်နေ့ထိကျွန်တော်တို့ကရွေးပေးရမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာလည်းစတင်ချိန်လည်း 3D ကိုဘယ်ချိန်မှာစမယ်ဘယ်ချိန်မှာပြီးမယ်ပေါ့နော်ပြီးဆုံးချိန်ကတော့ကျွန်တော်တို့ကဆိုကြပါ16ရက်နေ့ရွေးထားရင်16ရက်နေ့နေ့လယ်တနာရီမှာသူကဒီရောင်းချင်ကပြီးတော့မှဖြစ်ပါတယ်နော်ပြီးလို့ရှိရင်ကျွန်တော်တို့ဒါ 3D ရဲ့ commission က 3D အရောစားတိုးစားကိုလည်းဒီမှာထည့်ပြရမှာဖြစ်ပါတယ်နော်အဲ့တော့သိမ်းပြီးတော့မှကျွန်တော်ရောင်းချင်ဖွင့်ပြရမယ်အဲ့တော့ channel တွေကတော့ကျွန်တော် 3D က 2D နဲ့တူတူပဲဖြစ်တဲ့ခါကျတော့ကျွန်တော် 3D ကိုတော့ကျွန်တော်အသေးစိတ်လေးပြန်မရှင်းပြတော့ဘူးအဲ့တော့ဒီမှာဆိုလို့ရှိရင် 3D မှာဆိုလို့ရှိရင်အများ break တွေတူးချင်း break တွေအစတပြည့်ကျွန်တော်တတ်မှတ်လို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ထီထိုးမှတ်တမ်းတွေဒါ sorry ကျွန်တော်တို့ 3D မှာကျွန်တော်ထိုးခဲ့တဲ့တူးချင်းစီရဲ့ထီထိုးမှတ်တမ်းတွေပြန်ကြည့်လို့ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီနေရာမှာ 3D မှာလည်းကျွန်တော်တို့ 2D မှာတိုင်းပဲခေါင်းချိုးတွေကျွန်တော်တို့ခေါင်းချိုးပြီးတော့မှကိုယ့်ရဲ့အပေါ်တိုင်းကိုပြန်ကာလို့ရမယ်ပြီးလို့ရှိရင် 3D မှာလည်းဒိုင်စင်းတွေကိုတီးတတ်မှတ်လို့ရမယ်ပေါ့နော်ဒါ 3D တီးတတ်ဒိုင်စင်းပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ 3D မှာဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံနဲ့ထည့်ပြီးတော့မှကျွန်တော်တို့စောစောပြောတယ်တူးချင်းစီရဲ့ဒါအရှုံးမြတ်တွေပြီးလို့ရှိရင်ကျွန်တော်တို့ကျွန်တော်တို့ဒိုင်းရဲ့အရှုံးမြတ်တွေတပတ်စာအရှုံးမြတ်တွေကိုကျွန်တော်ကသိနိုင်မှာဖြစ်ပါတယ်နော်ပြီးလို့ရှိရင်ဒါကတော့ကျွန်တော်တို့ကအပေါ်ဆုံးမှာတော့ကျွန်တော်တို့ဒီနေ့ငွေသွင်းငွေထုတ်ကိုပြပြဖြစ်ပါတယ်လက်ရှိကတော့အသုံးပြုသူရေထွက်က9ဦးရှိတယ်ကျွန်တော်စုစုပေါင်းလက်ကျန်ငွေကကျွန်တော်တို့ဒီ user တွေအကုန်လုံးမှာရှိတယ်ပတ်ဆိုင်ထဲမှာရှိတဲ့လက်ကျန်ငွေကိုပြောပြပေးတာဖြစ်ပါတယ်နော်ဒီလက်ကျန်ငွေတွေကဘယ်လောက်ရှိတယ်ဆိုတော့ပြပေးတာဖြစ်တယ်ယနေ့ငွေထုတ်ယနေ့သွင်းငွေကဘယ်လောက်ရှိတယ်ယနေ့ထုတ်ငွေကဘယ်လောက်ရှိတယ်ဆိုတော့ကျွန်တော် daily like ကျွန်တော်ကကြည့်လို့ရအောင်ပြုလုပ်ပေးထားတာဖြစ်ပါတယ်နော်ဒါလေးကတော့ကျွန်တော်တို့ကဒါ admin မှာပါတဲ့လောက်ဆောင်ချက်လေးတွေအပြည့်စုံပုံနော်တကယ်လို့ကိုက admin ကနေပြီးတော့မှကိုယ့်ရဲ့ account ကို password ပြန်change နေတာ user နဲ့ပြန် change နေဆိုရင်လည်းကိုမိမိ account နဲ့ဝင်ပြီးတော့မှကိုယ်တိုင်ပြန် change လို့ရမှာဖြစ်ပါတယ်နော်အဲ့တော့ user ဘက်မှာဆိုလို့ရှိရင် user ဘက်ကနေပြီးတော့မှဒီကျွန်တော်ထဲဝင်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့တကယ်လို့အမည်စကားဝတ်တွေပြောင်းနေဆိုရင်သူအရင်ကျွန်တော်တို့ထည့်ထားတဲ့စကားဝတ်အဟောင်းကိုထည့်ပြီးတော့မှကိုကြိုက်တဲ့စကားဝတ်တွေကိုပြန် change ပြောင်းလို့ရတယ်ပြီးလို့ရှိရင်သူ့ရဲ့ငွေသွင်းငွေထုတ်တွေကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ငွေသွင်းငွေထုတ်ရဲ့မှတ်တမ်းတွေကိုပြန်ပြီးတော့မှကြည့်လို့ရမှာဖြစ်ပါတယ်နော်တကယ်လို့သူ့ရဲ့ account ပြန်ထွက်ချင်တယ်ဆိုလို့ရှိရင် account ထွက်မယ်နေပြီးတော့မှသူ့ရဲ့ account ကနေပြီးတော့ပြန်ပြီး log out လုပ်ပြီးတော့မှထွက်နိုင်မှာဖြစ်ပါတယ်အဲ့လောက်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ 2D 3D ဒိုင်ထိုးသား online software လေးအကြောင်းကိုအားလုံးလည်းနားလူထင်ပါတယ်ဒီထဲမှာပါတဲ့လှုပ်ဆောင်ချက်သေးစိတ်လေးကိုလည်းကျွန်တော်တစ်ခုချင်းစီကျွန်တော်တည်တံ့လေးကျွန်တော်ရှင်းပြပေးထားပါတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီ user ဘက်ကပေါ့နော်ထိုးသားဘက်ကနေပြီးတော့မှကျွန်တော်ခုလိုမျိုး website ကနေပြီးတော့မှကျွန်တော်ကမထိုးချင်ဘူး website ကနေပြီးတော့မသုံးချင်ဘူး software ကိုကျွန်တော် Android phone တွေမှာဆိုရင်တည်တဲ့ application တွေနဲ့သုံးနေတယ်ဆိုရင်ကျွန်တော်ဒီမှာ download ဆိုတဲ့ button လေးနှိပ်ပြီးတော့မှကျွန်တော် Android ဆိုလို့ရှိရင် Android အတွက် application ကို direct download ဆွဲလို့ရတယ်တကယ်လို့ iPhone မှာဆိုလို့ရှိရင်တော့ iPhone မှာကျွန်တော်တို့ဒီ browser နေပြီးတော့မှ shortcut ထုတ်ပြီးတော့မှကျွန်တော် native app ပုံစံမျိုးနဲ့ပေါ့နော်တကယ် application ပုံစံမျိုးနဲ့ဝင်ရောက်သုံးနေမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့ तू ကဒီ browser ထဲဝင်ပြီးသွားပြီးတော့ဒီခုတကသုံးနေကြရမလို့တော့ပဲနဲ့သူ့ရဲ့ဖုန်းထဲမှာ app တစ်ခုအနေနဲ့ကျွန်တော်ထည့်သွင်းပြီးတော့မှသုံးနိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ကြည့်ရှုပေးရတဲ့အတွက်လည်းတူတယောက်ချင်းစုထူးပဲကျေးဇူးတင်ရှိပါတယ်